ဒီနေ့ဓမ္မစကြာတရားကသစ္စာညာကိစ္စညာကတညာသုံးခုသစ္စာ၄ပါးနဲ့မြောက်ပွားပြီးတော့ညာ32ပါးညစွာဘုရားပြည့်စုံတော်မူခဲ့ပုံကိုပေါ်ပြပြီးတော့ဆန္ဒနဲ့ပြန်ရောက်တာဒီဘိုင်းကတော့ဘုဒ္ဓတာဘိုင်းလို့ဆိုရမှာပါပဲသူကတော့ပြုပုံအထုပ်ပုံရဲ့လုံးမဟုတ်ဘူးသူကသုံးပြတဲ့ဘိုင်းကြီးတယ်ဒါလည်းနည်းနည်းတဲ့ဘိုင်းပေါ့ဒါလည်းဘုဒ္ဓတာကြီးညာပြမှသာပြီးတော့ထားရတယ်သာသနာကြီးသာသနာကြီးဥပစာနေပြီးသိဥစွာပေါ်ကြတဲ့ပြန်ပါတဲ့အနေအထားတွေကတော့အကုန်လုံးနားလည်သာဖို့ရကောင်းပါလေ။ညာခြင်းလဲသမစေကြဆိုတာပါဠိအာဂုံများတော့ရနေတဲ့ပုဂ္ဂိုလ်တွေတော့အများများရှိနေကြတယ်။အနေအထားပြီးလို့ရတယ်လို့အနေအထားလည်းပဲအကုန်လုံးဒီနားလည်ထားရင်ကောင်းပါလေ။ဣဒံဒုက္ခာရိယသစ္စာတိမေဘိက္ခဝေဘုဝေနာနုတုတေသူဓမ္မေသူသေကုံဥရပါရိညာနာဥရပါရိပညာဥရပါရိဝိဇ္ဇာဥရပါရိအာလောကောဥရပါရိဘိက္ခဝေယံတို့ဣဒံဒီဒီကဒုက္ခာရိယသစ္စာအရိယာတို့သိရသောဆင်းရဲအစီအမံတရားပေ၏ဒီဒီကြီးတို့မေငါအားဘုဝေရှိခါကာလကအနနုတုတေသူမကြားဘူးကုန်သေးသောဓမ္မေသူတရားတို့၌ဆက်ကုန်ဉာဏ်မျက်စိဥဒ္ဒပါရိဖြစ်ခဲ့လေသည်ဉာဏ်အသိဉာဏ်မျိုးဥဒ္ဒပါရိဖြစ်ခဲ့လေသည်ဘိညာအပြာဖြင့်ပြီးတော့ဉာဏ်သည်ဥဒ္ဒပါရိဖြစ်ခဲ့လေသည်ဝိဇ္ဇာသောရေအသေးသောဝိဇ္ဇာညာနှင့်ဥရပါရိဖြစ်ခဲ့လေသည်အာလောကောအသိဉာဏ်ပညာဤဟူသောအကြောင်းလင်းဤဥရပါရိဖြစ်ခဲ့လေသည်သစ္စာ၄ပါးနှင့်စပ်ပြီးတော့သစ္စာညာဖြစ်ပုံရသော်တရားဝန်ခံလဲဒီတရားစုကသင်ရည်ရယ်လို့အသိညာဖြစ်လာပြီဒီတရားစုဆိုတာပြီးတော့ဟောခဲ့ပြီးပါပြီဇာတိတိဒုက္ခသရာတိဒုက္ခယာတိတိဒုက္ခမရဏတိဒုက္ခအစသည်ဖြင့်ဘဝတိပြရတာလဲဆင်းရဲဝေရတာလဲဆင်းရဲနာတာလဲဆင်းရဲပြရတာလဲဆင်းရဲကိုယ်ရင်ကိုယ်ဆွေးငိုကြွေးရတာလဲဆင်းရဲကိုဆင်းရဲစိတ်ဆင်းရဲစိတ်ပြင်းစွာပူပန်ရတာလဲဆင်းရဲစသည်ဖြင့်အဲဒီဒုက္ခသစ္စာတရားတွေဟောခဲ့ပြီးပါပြီအကျဉ်းချုပ်အားဖြင့်ပြောရလို့ရှိရင်ဥပါဒနဲ့ခန္ဓာ၅ပါးတရားပဲခန္ဓာ၅ပါးတရားတွေဆင်းရဲပြီဒီကကြေဟောခဲ့ပါပြီအဲဒီတရားစုတွေဟာရိယာတော်သိရတဲ့ဆင်းရဲအစစ်မှန်တရားပဲလောကမှာပုရုဇဉ်ပုဂ္ဂိုလ်တွေကတော့ဒီတရားစုတွေရဲ့မှာချမ်းသာတွေလည်းအများကြီးရှိသေးတယ်လို့ထင်နေတာပေါ့လေချမ်းသာတွေလည်းအများကြီးရှိတယ်လို့ထင်ပါတယ်တော့ခုမြင်နေရတာတွေကောင်းတယ်လို့ထင်တာပဲကောင်းကောင်းလာလာဘဝတင်းနေတယ်လေးတွေမြင်ရရင်ကောင်းတယ်လို့သာကိုပဲလောကရတာအစီဆုံးကောင်းဆုံးလို့ယူဆတာ။နာကကြတာတွေမှာလည်းကောင်းကောင်းလေးတွေကြားနေရင်ကောင်းတယ်လို့
မလိုပဲယူဆပြီးတော့ထားကြ၎င်းကနာတဲ့ခါလဲကောင်းလေးတွေနာရလို့ရှိရင်ကောင်းတယ်စားတော့တဲ့ခါလဲကောင်းတဲ့ရသားလေးတွေစားလို့ရှိရင်ကောင်းတယ်အတွေ့အထိတွေလည်းပဲကောင်းတဲ့အတွေ့အထိတွေနဲ့အတွေ့အထိရလို့ရှိရင်ကောင်းတယ်ဆိုပြီးလောကကြီးတစ်ခုလုံးအထူးအချင်းကာမဘုံသားတွေပေါ်လေယောက်ျားမိမကာမဘုံသားတွေအထူးအချင်းတွေးထီတွေကိုအနားကိုသာယာနှင့်တတ်မဲ့မောပြီးတော့နေကြသဘောကျနေကြသေကုသနာကြာစီပြီးပြရတဲ့ဝန်သားစရာဝမ်းမြောက်စရာအာယုန်နေကြတော့လေအဲ့ဒါတွေဟာကောင်းတယ်လို့ကိုယ်ကြီးစရာတွေတဲ့ကြွစရာတွေမလိုပါလေကြရင်ကောင်းတယ်လို့ပဲအများကသဘောကျနေကြလို့ဟောသဘောကျနေကြအထူးအားဖြင့်တော့အခုလိုအသက်တန်းတိုတဲ့ကာလမှာလူတွေကပိုးပြီးတော့ကြိုက်တယ်။သက်တန်းရှိတုန်းကလူတွေကတော့နည်းနည်းစီရင်လို့မေလိုကိလေသာတွေဖြစ်တာမင်းလည်းဖြစ်တာပဲ။ဒါပေမဲ့လို့အလွန်ကြုံကြီးမှုသေးဘူးပေါ့လေ။သက်တန်းတိုလာပြီဆိုတဲ့ကာလမှာကာမဂုဏ်အာယုန်နဲ့စပြီးသုံးဆောင်ခံစားရတာချင်းအမောများဆုံးပဲလို့ဒါတွေကိုအကြိုက်များလာကြ။အဲအခုလောကရင်အကောင်းနေခါစားတာရင်အကောင်းဆုံးပဲလို့သာလောကရင်အကောင်းဆုံးရနိုင်တယ်များရအောင်လို့ကြာဝေးအထုတ်ပြီးတော့သုံးဆောင်ခံစားရမယ်ဆိုတဲ့ယူဝါဒတွေဖြစ်လာကြာတော့ကြာပါပြီအနည်းတစ်ထောင်သားကစပြီးတော့ဒီယူဝါဒတွေဖြစ်လာတယ်ဆိုတဲ့ကာမဂုဏ်တွေပါရဆွဲလာပြီးတော့မိစ္ဆာယူဝါဒတွေဖြစ်လာအဲဒီတော့လောကနေရာချင်းတော့ဒီထဲမှာအကောင်းတွေအများကြီးရှိပါတယ်ဒါပေမဲ့လို့အရိယာပုဂ္ဂိုလ်တို့ဤညာမြင်လိုက်ကြည့်လိုက်ရင်ဒါတွေအကုန်လုံးဆင်းရဲကြီးပါပဲဣဒံဤတရားစုဒီကဒုက္ခံအရိယာသစ္စာဒုက္ခမြည်သောအရိယသစ္စာတရားဤဝါအရိယတို့သိရသောဆင်းအစစ်မှန်တရားပေသည်အစစ်အစစ်မှန်တရားတွေဖြစ်ပြတဲ့ညာသင်္ခါရဒုက္ခသစ္စာဤဘုံညာသဘောကိုရတူတူလေးမှတ်ရအောင်အဲ့ဒီတရားစုတွေကအတေထုတ်လိုက်လို့ရှိရင်ခန္ဓာ၅ပါးဒီခန္ဓာ၅ပါးဟာဖြစ်ပြနေတဲ့တရားတွေလေဒီဒီပြတော့တာပဲခုဘဒ္ဒဝါတွေကတော့ဖြစ်ပေါ်တယ်လည်းမထင်ပါဘူးပြက်တယ်လည်းမထင်ပါဘူးအများရန်တည်ရှိနေတယ်လို့ထင်တယ်ငယ်ရဲကကိုယုတ်ပါဒီလိုပဲတည်နေတယ်လို့ထင်တာပဲတဖြည်းဖြည်းကြီးလာတယ်လို့လို့ထင်တယ်ငယ်ရဲကတည်နေတဲ့စိတ်ဟာလည်းဒီလိုပဲတည်နေတယ်လို့ထင်တာတဖြည်းဖြည်းရင်ကျက်ပြီးတော့လာတယ်လို့အခြေတုန်းကမသိတတ်တဲ့ဥစ္စာတွေအခုပို့ပြီးတော့သိလာတယ်အသိတွေတိုးလာအလိမ္မာတွေတိုးဘူဒ္ဓတာတွေများလာတယ်ဒီစိတ်တော်ဒီစိတ်ပဲဒီတယောက်တည်းပဲဒီလိုထင်းနေတာကိုဖြစ်တယ်ပြည့်တယ်လို့မှမထင်ပဲမှန်ကားတော့ဖြစ်ပြနေတာလေခဏမသက်ဖြစ်တယ်အခုဥပဒနာယူတဲ့ခါကာလမြင်တိုင်းကြားတိုင်းတော့တစ်ခုတစ်ခုဖြစ်ပြနေတာပဲဒီလိုပြီးတစ်ခုဖြစ်ပြနေအခုကြားရတဲ့အတန်လေးနားထောင်နေနားထောင်နေတရားကြောတိုင်းကြောတိုင်းဟာနားထောင်နေပုဂ္ဂိုလ်တွေမှာကြားတပံပြီးတလံတပံတလုံးပြီးတလုံးကြားကြပြီးတော့ကြောက်ကြောက်သွားတာပဲကြားပြီးသားတွေမရှိတော့ဘူးအခုကြားပြီးအခုပဲကြောက်သွားပြီအဲ့ဒါမမြင်ရသေးဘောတခါစဉ်းစားကြတယ်စဉ်းစားတာလည်းခုစဉ်းစားပြီးခုကြောက်သွားတာပဲတခါတရားများအခုဒီမှာစဉ်းစားတဲ့ဥစ္စာမေ့သွားတော့ပြန်ပြီးတော့စဉ်းစားတော့စဉ်းစားယူရတယ်အဲဒီမှာတခါတရားပေါ်လာကြောက်သွားတာပဲစဉ်းစားပြီးတော့ကြောက်သွားတာပဲတို့သူမြင်ပြီးတော့ကြောက်သွားတာပဲကြားနာပြီးတော့ကြောက်သွားတာပဲစားသိပြီးရတာလည်းကြောက်သွားတာပဲတွေ့သိပြီးတော့ကြောက်သွားတာပဲလှုပ်ရှားပြီးတော့ကြောက်သွားတာဘယ်မှမမြဲတည်နေတာမရှိဘူးလူခိုက်တာနဲ့လူဖြစ်ပြနေတာတဲ့ဒါကြောင့်ဒီပြတ္တနာသင်္ခါရဒုက္ခသစ္စာရီလို့သူတို့လေးမှတ်ရအောင်ဇာတိပိဒုက္ခရီဆိုတော့ဈေးနေသစ္စာကိုသူကဈေးအိုသေးရေးဆိုရင်ဆွေး
မူကျွေးကိုနာကျင်စသည်ချင်းဆောင်မှုတွေဆိုရတယ်ဒေါသနဲ့မပြီးဘူးဆောင်မှုကသူကအဲဒီကဆင်းရဲတွေကအလုံးဆယ်နှစ်ပါးရှိတာကိုအကျဉ်းရောကျေရောအဲတော့အနာများတယ်အဲသူရုပ်တော်ကိုစစ်ပြတဲ့များသင်္ခါရဒုက္ခသစ္စာရီတစ်လုံးတစ်ဘဝလုံးမြင်နိုင်ကြတဲ့ဓဝါ၆ပါးကဖြစ်ပြနေတာလေဒုက္ခသစ္စာတွေပါပဲတဲ့ဖြစ်ပြီးပြတော့ဘာမှအာမကိုလို့တဲ့တရားတွေသိရကြီးရဲ့ဒါတွေအကောင်းနေတင်ပြီးတော့ဒါတွေကိုကောင်းတဲ့ကောင်းအောင်ပြည့်စုံတဲ့ပြည့်စုံအောင်ပြုစုနေရတာပေါ့စားကြောက်နေရအမြင်ကောင်းလေးတွေရအောင်အကြံကောင်းလေးတွေရအောင်အနာကောင်းလေးတွေရအောင်ဒုတိယကောင်းလေးတွေရအောင်အဲဒီလူစင်းစားကြာစီပြီးတော့ကောင်းအောင်ဝါမျက်ဝါသားပွဲဖြစ်အောင်စိတ်ထဲမှာသာသာရရာဖြစ်အောင်သာသာရရာပြည့်စုံအောင်လို့ကြားပူပြီးတော့ပြုစုနေရတယ်ဒီဖြစ်ပြတဲ့ယုံနာတွေပဲပြုစုနေရတာပဲကောင်းလို့ကောင်းလို့နဲ့တခါဒီနေ့ချင်းကောင်းလို့ဒီနေ့ချင်းကောင်းလို့နဲ့အနေရကနည်းနည်းတော်သေးကြီးပြီးကြီးပြီးမကောင်းနေပဲဒီနေ့တဲ့ဒီနေ့တဲ့ပိုးပုံကြီးမကောင်းလာတာပဲဒါပေမဲ့လို့စိတ်ထဲကတော့ကောင်းညင်နေတော့မယ်သူကအဲဒီလိုလူတွေကကောင်းနေမယ်ထင်ပြီးတော့ကြောင်းကြတာစိုက်နေရတယ်ကောင်းတာကတော့မဟုတ်ဘူးတဲ့ဒါကြောင့်မို့လားဆင်းရဲတွေပါပဲတဲ့ဝန်တို့ဝန်ဘူးကြီးကထားတာဝန်တို့ဝန်ဘူးကြီးထားတာမနောမူဌာနာလေးနေတာဘောသူကမနောဘောကမှထာထာယုံတော်ရှိသေးခုအထာထာယုံမကဘူးဒီခန္ဓာ၅ပါးတွေရတာကသူတို့အများအားတစ်ခါလဲကောင်းစားအောင်ထမ်းသာအောင်လို့ကြားကြံပြီးပြုစုနေရတယ်ပြုစုနေရတယ်အဲဒါလက်မအားဘူးစိတ်မအားဘူးမနာရဘူးနေရောညာရောအမြဲတမ်းပြုစုနေရတာဒါရောဒီတရားတွေဟာဆင်းရဲတွေပါပဲတဲ့ဘာကြောင့်လို့ဆိုတော့ဖြစ်ပြီးကြောက်သွားတာပဲဘာမှလည်းအမြစ်ပါတာမပြန်ဘူးတဲ့သူကသေချာစဉ်းစားကြည့်ဟုတ်တယ်သူကိုယ်သေးရွယ်နဲ့အခုသေးရွယ်ရောက်ကောင်းနေတာတွေတော့ရှိတာပေါ့ကောင်းနေလို့လောကဝဟအချင်းကောင်းနေပြီခံစားခဲ့ပြီဒါတွေအများကြီးရှိပါတယ်ဘာရှိသလဲလို့ဘာကြံနေသလဲလို့မာမမကြမှုကပြီးရင်ကြောက်သွားတာလေအလကားပဲအိမ်မထဲမှာသမင်းစားရတာလည်းတူးတဲ့တဲ့သူကအိမ်မထဲသမင်းစားရတာသူ့ကိုအိမ်မက်မဲ့နေတော့သူကောင်းနေတာပဲအေးရအနိုးပါနဲ့ဘာမှမရှိအိမ်မထဲမှာပြောရတာရှိတယ်အိမ်မထဲနဲ့သူကကောင်းနေတာအေးရအနိုးတော့မရှိအိမ်မထဲမှာကိုလိုတဲ့ဝတ္ထုပစ္စည်းတွေနဲ့ရနေတယ်ကြတယ်မဟုတ်နေတာပဲအိရကနိုးတော့လည်းဘာမှမကြည့်ဘူးအလကားပဲအဲ့ဒါလိုပဲတဲ့ဒီတရားတွေဟာဖြစ်ပြီးပြနေတဲ့တရားတွေတဲ့လူဖြစ်ပြီးတော့ကောင်းစားနေလဲတဲ့ခဏပဲအဲဘယ်တန်းရှိသလောက်လေးကောင်းတယ်လို့ဆိုရတာပေါ့လေလောကအားဖြင့်တရားတော်အားဖြင့်ကြားလိုက်လို့ရှိရင်ဘယ်တန်းရှိသလောက်လဲကောင်းတာမဟုတ်ပါဘူးသူချိန်နေတဲ့သူကောင်းတာမနေ့ကင်းကောင်းတဲ့ဥစ္စာမနေ့ကင်းမရှိတဲ့ညနေကင်းမရှိဘူးနေ့လယ်ပိုင်းမရှိဘူးအဲနေ့လယ်ကင်းကောင်းတာနေ့လယ်ကင်းမရှိညနေကင်းမရှိဘူးမနေ့ကင်းမရှိဘူးနေ့ကောင်းတာညမရှိဘူးဒါကသရောရှိရှိပြောတာနော်အမှားအဖြစ်ဒီမနေ့အတွင်းကောင်းတဲ့ဥစ္စာနောက်တစ်မိနစ်မှမရှိဘူးဒီစက္ကန့်အတွင်းကောင်းတော့နောက်တစ်စက္ကန့်အတွင်းမရှိဘူးစိတ်စိတ်ဒီတော့ကောင်းတော့ကနောက်ဖြစ်ကြရင်မရှိဘူးသူကဖြစ်ပြီးကြောက်သွားတာပဲဘာမှချလို့မရဘူးအဲ့ဒါတွေသိသိထားလို့သာရမယ်ဆိုရင်သိနေရကြမှာပေါ့တခါတော့ကောင်းတာတွေနောက်အများတန်းတခါလဲထုတ်ထုတ်ပြီးတော့သုံးဆောင်နေခါစားနေသိကောင်းမှာပေါ့ဒီလိုကမဟုတ်ဘူးသူကအဲ့ဒါကြောင့်ညည်းတွေပါပဲတဲ့ဒီတဲကအကြောင်းမသိလို့ရှိနေအပယ်လေးပါးကြပြီးတော့ကြီးကြီးဆင်းရဲတွေလည်းရောက်သွားအဲလူဘဝနာဘဝဖြစ်ပြန်မှာလေအဲ့ဒီဘဝဖြစ်ရဘဝမှာအိုရတယ်နာရတယ်သိရတယ်ကိုစင်းရဲ့စိတ်စင်းရဲ့လူရဒါတွေကတွေ့ရသေးတယ်မကောင်းတာတွေကဒါကြောင့်တဲ့ဒီဖြစ်ပြတဲ့မြတ်သင်္ခါရတွေတဲ့စင်းရဲ့ကြီးတွေပါပဲဒီတန်းဤတရားစုစီက
ဤရန်ဇာတိစာကြည့်တော်ဤတရားစုစီကဤရန်ဥပါရณะခန္ဓာ၅ပါးဟုဆိုသောဤတရားစုစီကဤရန်ခန္ဓာမစက်ဖြစ်ပြနေသောယုံနာတရားပေါင်းသည့်ဟုသောဤတရားစုစီကဒုက္ခအရိယသစ္စာအရိယရောသိရသောဆင်းရဲစိမှန်တရားပေသည်ဒါလည်းဆင်းရဲတယ်လို့ဣတိဤတော့မင်းငါအာဘုဗေစိခာကာလာကနာနုတုတေသူမကြဘူးကုန်လေတော့ဒါမေသူတရားတော်၌သေကုံပညာသေကုံပညာမျက်စိသည်ဘုရားပါရီဖြစ်ပေါ်ခဲ့လေသည်ပညာမျက်စိဖြစ်ပေါ်လာတယ်ပညာမျက်စိဒီအပညာပညာမျက်စိနဲ့တွေ့တယ်တဲ့မျက်စိကမြင်သွားတယ်လို့ပဲဥပမာအားဖြင့်လူတစ်ယောက်ဟာပထမကမျက်စိကွယ်မျက်စိကွယ်နဲ့မနာကောင်းတဲ့ဆေးတစ်ခုကိုရလာတာနဲ့အဲ့ဒီဆေးနဲ့တခါလဲမျက်စင်းခတ်လိုက်မျက်စင်းလည်းခတ်ပြီးရောတခါလဲမျက်စိကတခါလဲလင်းပြီးတော့မြင်သွားတယ်ဆိုတော့အဲ့ဒါများလို့အစတုန်းကမမြင်ဘူးအစားတော့အကောင်းဆုံးတွေသူမသိဘူးအခုမျက်စိကတော့လည်းလင်းသွားတာနဲ့ဟောအကောင်းဆုံးတွေပြီးတယ်နိဗ္ဗာန်ဘာတွေဘာတွေရှိတယ်ဆိုတော့သူမြင်သွားတယ်အခုမျက်စိမုံတဲ့လူအဲဒီအရေးသိုံမှတက်ပြီးတော့မျက်စိကူးတာတွေနည်းနည်းကျူးသွားတယ်သူကတော်တော်ကောင်းသားပဲသိုံမှလည်းဟိုနောက်မျက်စိတွေတခါတည်းပေါ်ပေါ်လိုက်တယ်ဘယ်မကြောက်ဘူးသူမျက်စိကူးလိုက်တာမြင်တော့တဲနေရကြတယ်အဲ့ဒါဆိုမမြင်ခင်ရှိဖို့ကဆိုရင်ဘာမှသူမသိဘူးအနည်းပါရှိတာလည်းမသိမရှိတာလည်းမသိကောင်းတာလည်းမသိဆိုးတာလည်းမသိပြူတာလည်းမသိမဲတာလည်းမသိဘာမှမသိဘူးမျက်စိမြင်လိုက်တဲ့ဒီတိုင်းတည်းမျက်စိမြင်ပေါ်လာတဲ့ဒီတိုင်းအကုန်လုံးကြောက်ပြီးတော့အဲ့ဒါတည်းပဲတော်တော်ပိုင်းကဆိုရင်တော့ဘယ်ဟာလေးဆင်းရဲမှမသိဘူးဘယ်ဟာလေးချမ်းသာမှမသိဘူးတဲ့အကုန်လုံးကောင်းတာတွေဟူသည်များဟာသမ်းတာတွေပဲလို့လောကထင်နေတယ်။မြင်ရတာတွေလည်းကောင်းကြတာ၊နားတာ၊စားတာ၊ဒုတိယတာကောင်းဘယ်လိုတော့အောင်းမနေတယ်။လူဘဝမှာကောင်းသောချမ်းသာတွေရကောင်းတယ်၊နားဘဝကောင်းသောချမ်းသာတွေလည်းကောင်းတယ်လို့ထင်နေတာကိုကောင်းတယ်လို့သူတို့ထင်ပြီးတော့ဒါလေးတွေလိုက်နေကြတာ၊ကောင်းလေးတွေလိုက်နေကြတာကအဲဒီလိုဖြစ်နေရတဲ့ကတဲ့မြတ်စွာဘုရားမှာအပညာအဉာဏ်မျက်စိဖြစ်လာပါတယ်တဲ့ဉာဏ်မျက်စိဆိုတာမြင်တာပါပဲသက္ကုံဓမ္မောဒဗ္ဗနာသောအာသောသီလမိတာမေကဖွင့်သက္ကုံမျက်စိဟူသည်ဓမ္မောပါဠိဝေါဟာရစကားရီမျက်စိဆိုတာကလူတွေနားလဲအောင်လို့ပြောနေတယ်ဝါရသာဟိုတုန်းကတော့ပါဠိပေါ်လေအခုပြောလို့ရှိရင်ဗမာစကားပါပဲမြေဝါရစကားပဲတဲ့ဥစ္စာဆက်ကူမျက်စိလို့ဆိုတာဒါပေမဲ့လို့အဲ့ဒီမျက်စိဖြစ်တယ်လို့ဒီမှာပြောတာဗာပြောတာလဲဆိုတော့ဒသနာထောမြင်ခြင်းနဲ့သဘောသည်အထောလိုရင်းနဲ့သဘောသည်ပြီးလို့ရတာတော့ဒသနာမြင်လာလေးပဲမြင်သွားတာအဲဒီတရားစုစီကဆင်းရဲတွေပဲလို့ဖြစ်ပြနေတဲ့တရားတွေခဏမစဲဖြစ်ပြနေတဲ့တရားတွေဆင်းရဲကြီးတယ်ပဲအဲဒီလိုမြင်သွားတာတဲ့မျက်စိနဲ့မြင်တယ်လို့ပဲညာထဲမှာကလည်းတွေ့တော့ဟုတ်တယ်ကွာဝိပဿနာကျူးလို့ကောင်းတဲ့ခါလေးဖြစ်ပြသွားတဲ့သဘောလေးတွေလက်နဲ့ကန်ကြည့်တယ်လို့ပဲတခါတည်းပေါ်ပြီးကြောက်တာပေါ်ပြီးကြောက်တာဖြစ်ပြနေတဲ့သဘောလေးအဲ့ဒါတွေကြည့်ရတော့ဟာဆင်းရဲတယ်ကြီးတယ်ပဲဆင်းရဲဆိုရင်တော့ခံခဲ့တာမဟုတ်ပါဘူးဘာမှမကောင်းတဲ့တရားတွေပဲအာမကိုစရာတရားတွေပဲအခုဖြစ်အခုပြည့်လို့အခုဖြစ်အခုပဲပြင်နေတဲ့တရားတွေပဲအเจ้าမမြင်ရင်ပြေးသွားမယ်ဟိုတိုက်ဝူကြီးတဲ့ပြုလူပြုပါကြီးတဲ့ဝင်ပြီးတော့ဒီနေရသလိုလဲလူလဲကနေသစ်ပင်မော်တက်ပြီးတော့နေရသလိုဒါကလည်းဘယ်စီမဆိုသူ့သာအဲ့ဒီလိုသစ်ပင်မော်တက်နေရင်လဲကြတော့မကြောက်ရတာပဲအဲဒီမှာဝင်နေလို့ရှိနေပဲချင်းသူတို့ပြူမှာကြောက်နေရတော့အဲ့ဒါလိုပဲဒီခန္ဓာကိုယ်တွေကယုံနာနေတာဘယ်တော့မှအသားမဆောင်ဘူးခန္ဓာမစဲဖ
ြစ်ဖြစ်နေတဲ့တရားတွေဖြစ်ပြီးတာနဲ့ပြည့်သွားဖြစ်ပြီးတာနဲ့ပြည့်သွားဆိုတော့အမှန်တရားကြောက်ကြောင်းတဲ့တရားတွေကတော့ဒုက္ခမရထင်တာလေ။မရထင်တာကြောက်ကြောင်းတော့နဲ့သဘောကြောင့်ဒုက္ခဆင်းရဲပဲ။သတိလူတွေကကြောက်ရတာဆိုဘယ်ကြောက်လိုက်မှာတော့။ဘုရားဟောတဲ့တရားတွေဘုန်းကြီးများဟောလိုက်ပြန်တော့ကြောက်သေးပါဘူး။ဘယ်ကြောက်လိုက်မလို့ဒီမှာမြင်မှမှန်တယ်။ခဏပဲဖြစ်ဖြစ်နေတယ်မြင်မှကြောက်တာ။အဲဒီကြောက်ကြောင်းလို့ဆင်းရဲလို့ခေါ်တယ်။အဲဒီဆင်းရဲတရားတွေဖြစ်ပြနေတဲ့တရားတွေကခဏမစက်ဖြစ်ပြနေတဲ့ကြောက်เสียကောင်းတဲ့တရားတွေကြောက်เสียကောင်းလို့ဆင်းရဲပဲခေါ်တယ်သူဆင်းရဲတရားစုကြီးတယ်ပဲလို့ဘယ်လိုတခါလဲလဲနဲ့ကြိုင်ကြည့်ရတယ်လို့ပြောချာသဘောကျပြီးတော့အသိအမြင်ပေါက်သွားတာကိုတရားထုတ်ရင်ရတာကိုစက်ခုစဉ်းစားပြီးအဲဘယ်လိုများစွာပြတိတာဘုသူကနီးရလို့တော့ဆိုဘုသူကမှနီးရလို့မဟုတ်ဘူးတဲ့ကိုယ်ပိုင်ညာနဲ့အားထုတ်လို့ဒီတရားတွေရလာတာတဲ့ဒါကြောင့်မင်းကအာဘုဘေရှိကားကလာကအနန္တုတေသူမကြဘူးကုန်ပြီတော့ဓမ္မေသူတရားတို့၌ရှိကားငါတစ်ခါမှမကြောက်ပါဘူးအဲသုရောဒနာမင်းကြီးသာကြည့်တယ်မိဘတွေထံကလည်းမကြဘူးသူမျိုးတွေထံကလည်းမကြဘူးအလာရဥဒေကရေသွေးကြီးတွေထံကလည်းမကြဘူးဘယ်မိတ်ဆွေသင်္ဃာတွေဇီကမှလည်းမကြဘူးတဲ့ဘယ်ကမှမကြဘူးလူတွေဇီကလည်းမကြဘူးနတ်တွေဇီကလည်းမကြဘူးမြမာတွေဇီကလည်းမကြဘူးဘုရားထံကမှမကြဘူးပဲနဲ့တဲ့ဒီပညာဖြစ်လာတယ်ဖြစ်တိုင်းဖြစ်တိုင်းရုံနာလေးတွေမြတ်စွာဘုရားရှုတော်ဒီပညာဖြစ်တာပေါ့သစ္စာတုခန္ဓေတုသစ္စာတုဥပါဒနာခန္ဓေတုသုရိယဗျာနုပါတိဝိဟာတိငါးပါးသောဥပါဒနာခန္ဓာတရားတွေအဖြစ်အပျက်ကိုရှုပြီးတော့နေတော့ခန္ဓာငါးပါးတရားတွေမြင်တိုင်းမြင်တိုင်းဖြစ်ပြနေတာတွေကြားတိုင်းကြားတိုင်းနားတိုင်းစားတိုင်းတွေ့တိတဲ့ဝေဒနာစားတိုင်းလှုပ်ရှားတိုင်းသိကုသနာကြားစီတိုင်းဖြစ်ပြတာတွေကြည့်ရရှုနေရတယ်ဖြစ်လိုက်ပြတယ်ဖြစ်လိုက်ပြတယ်ဒါတွေတွေ့ရတော့ဆင်းရဲကြီးပဲလို့အလိုလိုသဘောကျလာတာလိုလိုသဘောကျပြီးတော့မျက်စီတဲ့တစ်ခါတော့လင်းသွားတယ်လို့ပဲအဋ္ဌညာနဲ့ရှင်းလင်းပြီးတော့သိသွားတယ်တဲ့ဒါကိုမင်းကဘုဝေရှိကကာလကအနနုတ်သူတေသူမကြဘူးဘုံလေးတော့ဒါမေသူတရားတို့၌သေကုံပညာမျက်စီသည်ဝါမြင်ရင်းသဘောသည်ဥရာပါရီဖြစ်ပေါ်ခဲ့လေသည်လူသိမြင်ငါဖြစ်ပေါ်လာပါပြီလို့ပြောပြီးငါဥကိုဟောတာဒီကျင်းငါဥကအစသူကသူကမယုံမနေတဲ့ပုဂ္ဂိုလ်တွေကိုအဲဒုရသရိယာကျင့်နေကျင့်တာတောင်းမတရားသူတွေမရဘဲနဲ့ဒုရသရိယာကထွက်ပြီးတော့စာတောက်ပြီးတော့စာကျင်နေစာသာနာတို့နေနေမှာတခါတည်းတရားသူတွေသိလာတဲ့ဆိုတာမယုံနိုင်ပါဘူးဆိုပြီးတော့သူကန်းကွက်နေတာအစတုံးကပေါ့အဲ့ဒါကိုငါဒီလိုတရားတွေပြီးလာပြီဆိုတော့ဆရာတရားသူပြီးလာတာတွေဟောတာပါသူပြီးလာတာတွေသူပြီးလာတာတွေဟောတဲ့ချင်းဒီပုဂ္ဂိုလ်တွေလည်းဒီလိုပြီးရမှာပဲဆိုတာကိုပေါ်ပြပါတယ်အဲ့ဒါဉာဏ်မျက်စိဖြစ်လာပြီဉာဏ်နာအဋ္ဌဉာဏ်ဒီဥရပါရီဖြစ်ပေါ်ခဲ့လေသည်အဋ္ဌဉာဏ်လည်းဖြစ်ပြီးဉာဏ်နာဓမ္မောဉာဏ်ံဉာဏ်ဆိုတာကဓမ္မပါဠိဩဝါဒစကားဒီဉာဏ်ဆိုတာကအချင်းချင်းနားလည်အောင်လို့ပြောဆိုတဲ့စကားပဲတဲ့။ညာတထောပြီးခြင်းအနဲ့သဘောဒီအထောအနဲ့ဒီပြီးတာလေးပါပဲ။ဉာဏ်ံပြီးဉာဏ်ဆိုတာပြီးတာလေးပြီးသွားပြီတဲ့ဒီလိုပဲပြီးသွားဆင်းရဲတယ်ပဲဆိုတာပြီးသွားပြီပညာအပြာဖြင့်တည်သောပညာသည်ဥရပါရီဖြစ်ပေါ်ခဲ့လေသည်ပညာဆိုတာကလည်းပဲအတူတူပဲတဲ့ပညာဓမ္မောပညာဆိုတာဟာအချင်းချင်းပြောဆိုရမှာနားလည်အောင်လို့ပြောဆိုတဲ့ဝါဟာရစကားပဲပါဠိဟောပါဠိလိုပြောပါဠိပေါ်တယ်ဗမာလိုပြောရင်ဗမာပေါ်လို့ကဟိုပညာဆိုတာကပါဠိလည်းပညာပဲဗမာလည်းပညာပဲဖြစ်နေတယ်သူက
သမားလည်းပြည့်စုံစွာမရှိဘူးလားပညာပဲပြည့်နေလားအဲသူ့အ내ကဘာလို့ဆိုရင်ညာတာထောပြည့်ခြင်းတဲ့သဘောသည်ဓမ္မအထောအ내ဒီအ내သဘောသည်လူရင်းသာတော်ကိုပညာဖြစ်တယ်ဆိုဟုတ်ပါပညာညာတာထောမဟုတ်ဘဇာနနာထောအပြားဖြင့်ပြည့်ခြင်းတဲ့သဘောသည်အထောအ내သဘောသည်အပြားဖြင့်ပြည့်တာကပဇာနနာပအပြားဖြင့်ပကားရေဟိကိုပြားတော့ဖြင့်အကွယ်ကွယ်ပြားပြားလို့ဆိုလိုပါဘဝပြားပြားသိတာတဲ့ယုတ်တရားတစ်ချနံတရားကတစ်ချဖြစ်တာကတစ်မျိုးပြက်တာကတစ်မျိုးဖြစ်ပြသွားလို့ဒီလိုဖြစ်လို့ဒီလိုပြက်လို့ဒီလိုမမြဲတာပဲလို့လက်ဆုပ်လက်ကိုင်ပိုင်ပိုင်မိမိစစ်စစ်လင်းလင်းကြီးသိပြီးတော့သွားတာကပဇာနနာအပြားဖြင့်ပြီးတာတဲ့ယူရိုကြိတ်တိတ်မဟုတ်ဝူရိုဝါရမဟုတ်ဒီကြာကြာကိုရှင်းလင်းပြီးတော့ကိုယ်ပြောရသိပါတယ်လို့ဆိုလိုပါလေပညာသုသာအဲညာညာဆိုတာလည်းပဲပြီးတာပဲပညာဆိုတာလည်းပြီးတာဒါပေမဲ့နှစ်ခုရှင်းပြီးတော့သုံးမယ်ဆိုရင်ပညာဆိုတာကတော့အပြားဖြင့်ဘူကတော့ပြည့်စည်ရတယ်အကုန်လုံးမအကျွင်းကြံပြီးပြီလို့ဆိုလိုပါတယ်ဝိဇ္ဇာထိုးရင်ရပြီးတော့ဝိဇ္ဇာညာဤဥရပါရိသင်္ဇဖြစ်ပေါ်ခဲ့လေဝိဇ္ဇာဆိုတာလည်းပဲဒီမှာဟောရစကားပဲပါလေဒီနေ့နားလဲအောင်လို့ပြောတဲ့ဟောရစကားပဲအ내ကတော့ဝိဇ္ဇာဓမ္မောဝိဇ္ဇာဝိဇ္ဇာဟူသောစကားသည်ဓမ္မောပါဠိဟောဟာရစကားသည်အဲလူရင်အ내ကတော့ဘာလို့ဆိုတော့ပฏิဝေရာသောသောတွင်ဤသိခြင်းတဲ့သဘောသည်အာသောလူရင်အ내သဘောသည်သောတွင်ဤသိတာလူရင်တဲ့သဘောသမာဇရာထိုးရင်းပြီးတယ်လောဘာသာကြံထားတာကိုပฏิနဲ့ဝေရနဲ့ပฏิနဲ့ဝေရဝေရဆိုတာကဖောက်ထွန်းဒီနာနေပါလေသူ့နဲ့ဖောက်တာတွေလည်းပဲဝေရခေါ်တာသူ့နဲ့ဆောင်းတဲ့ဖောက်ထွန်းတာတွေကဝေရပဲခေါ်ပါတယ်ဝေရဆိုတာဖောက်ထွန်းတယ်ဆိုတဲ့အဓိပ္ပာယ်အဲပฏิကတော့တဲ့တဲ့မှာမှာတဲ့ရမမဖောက်ခင်းတဲ့ရမမဖောက်ခင်းပြီးတယ်ဆိုတာပြီးတဲ့ပြိလိုက်တဲ့တရားတွေအစာအွယ်မရှိဘဲနဲ့တိတိကျကျတခါတည်းပိုင်ပိုင်နေနေပြီးသွားတော့အစာကာကွယ်နေတဲ့ဥစ္စာတခုပေါ့အဲ့ဒီကာကွယ်နေတဲ့ဥစ္စာကိုဖောက်ပြီးဒီကလာကိုယ်ဘက်မှာမြင်နေမြင်လိုက်တဲ့ဥစ္စာတွေမြင်ပြီးတော့မှန်နေရမှန်တဲ့ကနေပြီးတော့မှန်ကာကွယ်ရှိပြင်မဲ့လို့မှန်ရဲ့ဟိုဘက်ကဟာတွေကိုမျက်စိကနေပြီးပေါက်ထွေးပြီးတော့မြင်သွားတယ်အကာအကွယ်ရိအစကရှိနေတာကိုအကာအကွယ်မရှိဘဲနဲ့ဒါလည်းလင့်ပြီးတော့ပေါက်ထွေးပြီးတော့ပြီးသွားတာထိုးထွေးပြီးတယ်ဟောဟာရသုံးတာတွင်တော့စောစောပိုင်းကနေပြီးတော့မသိနိုင်အောင်ကာကွယ်ရိရှိနေမသိနိုင်ပဲဖြင့်ဟုံးနေတယ်လို့ဖြင့်အရနာကိုတရားထုတ်လိုက်တဲ့အခါကာလကြတော့တခါလဲဒီကာကွယ်ဒီဝိုးရဝါးရတွေမရှင်းမလင်းနေတခါလဲကြောက်ပြီးတော့ရှင်းရှင်းလင်းလင်းနဲ့ဒီစရာသိသွားတယ်ဆိုရင်အဲ့ဒါထိုးရင်းပြီးပြီလို့ခေါ်တယ်ထိုးရင်းပြီးသွားတယ်တခါကဆရာတော်ကြီးတွေပါဘုရားဘုရားငယ်ငယ်ရှိပါတယ်ဆရာကျောင်းနေနဲ့စပ်ပြီးတော့ပြောတော့ဆရာတော်ကြီးကပညာအကြောင်းကိုပြောတယ်ဘုန်းကြီးရိုပြီးအပြီးတွေပေါ့လေမြင်တိုင်းကြားတိုင်းနားနဲ့စားတိုင်းတော့အချောက်ပွားပေါ်တိုင်းပေါ်တိုင်းနေကိုရှုလို့ရှင်ရင်ကျူတရားနာတရားတွေကိုပြီးတဲ့အကြောင်းတွေပြောတော့ဆရာတော်ကြီးအသိတဘောမကြောက်ဘူးဒါကပညာလို့သူကသဘောမကြောက်ပညာဆိုတာကဒါကလေထိုးထွင်းပြီးတော့ဒီမှာတဲ့ဒါမှပညာဖြစ်တယ်သူကပြောတယ်ဒါနဲ့ဘုန်းကြီးရတဲ့ဆရာတော်ကြီးဘာအမိန့်ရှိမလဲလို့ဆက်ပြီးတော့သောရကတက်ကြည့်ထိုးထွင်းတယ်ဆိုတာဘာတော့ဘူးပဲနဲ့လုပ်ပြီးတော့ထိုးထွင်းတာ။ဒီကမွေးကြည့်။မွေးကြည့်တော့စဉ်းစား။စဉ်းစားလို့လည်းပဲစိတ်ကိုအကျေဖြစ်စရာလည်းမပေါ်ဘူးနဲ့တူပါရဲ့ဆရာတော်ကြီး။
ိုးရွင်းတယ်ဆိုတာဖိုးရွင်းပြီးပြီးတာပါပဲဆိုပြီးတော့ပြောတယ်ဆိုတာသူဘာမှမသိဘူးသူကထိုးရွင်းတယ်ဆိုတာထိုးရွင်းပြီးတော့ပြီးတာပါပဲဆိုပြီးတော့သူပြည့်တယ်အဲ့ဒါထိုးရွင်းတယ်ဆိုတာကအဲ့ဒါပါပဲအစကနေပြီးတော့မဖောက်ဆွင်းနိုင်တဲ့နိုင်ရန်ဒါကြီးမာမဲပြောမှသင်တယ်မာငါလည်းလည်းသင်ကြတယ်မာမာသာတော့ဆိုရင်ကြီးတွေပါတွေပေးနေတော့ဟိုဘက်ဖောက်ဆွင်းပြီးတော့မမြင်ရဘူးအဲ့ဒါတွေပို့လိုက်တယ်လို့ကျင်ဟိုဘက်ကိုသာလည်းဖောက်ဆွင်းပြီးတော့မြင်သွားအဲ့ဒါများလို့ပါပဲအစကမသိနိုင်အောင်လို့ကာကွယ်နေတယ်လို့ဖြစ်မသိနိုင်ပဲဖြစ်နေတာကိုကာကွယ်နေတယ်လို့ဖြစ်တယ်မေဒီတရားတွေကိုလည်းအခုဘုံဘုံနဲ့ပြီးပြီးတော့သွားတယ်တဲ့ဒါကိုထိုးသွင်းပြီးတော့ပြီးတာအသာအကွယ်တွေကိုဖောက်ခွင်းပြီးတော့မြင်သွားတယ်ဒီလိုတော်မျိုးကိုဒီတော့ကဒီလောကဘာဖြစ်ပြနေတဲ့တရားတွေဆင်းရဲလို့ထင်မှမထင်ပဲမထင်ဘူးဘုရားအလုံးလည်းမထင်ဘူးအကုန်လုံးထင်တာမဟုတ်ဘူးထင်တော့တော့ထင်မှာပေါ့လို့ဘုံလုံးမကျအခုတော့တခါတည်းအခုတော့၆ပါးဖြစ်တဲ့ဖြစ်တဲ့တရားတွေခန္ဓာ၅ပါးတရားတွေဖြစ်ပြနေတဲ့တရားတွေအကုန်လုံးဆင်းရဲကြီးတယ်ပဲဆိုရယ်အသိဉာဏ်တခါတည်းဖြစ်လာတယ်အဲဒါကြောင့်ပတိဝေဒါသောသိုးရင်းရည်သိခြင်းအနေသဘောသည်ဝါဖောက်ထွင်းရည်သိခြင်းအနေသဘောသည်အထောလိုရင်းအနေသဘောဒီဝိဇ္ဇာဆိုတဲ့နေရာမှာဝိဇ္ဇာဆိုတော့ဇောကြီးတို့ဝိဇ္ဇာတို့ဘယ်လိုဟာတွေရှိတယ်အဲ့ဒီဟာမျိုးမဟုတ်ပါဘူးဒါကတော့ပြီးတဲ့သဘောပါပဲအပညာထုကိုဆိုတာအဲ့ဒါဝိဇ္ဇာဆိုတာဟာဘောဟာရစကားအနေသဘောကတော့ကိုရှိကမပြီးနိုင်တာတွေကိုဖောက်ထွင်းပြီးတော့ဒီနေ့ကြာပြီးသွားတာတဲ့ဘာကိုဝိဇ္ဇာခေါ်သည်။နာပြီးတော့အာလောကောဥရပါရီအာလောကောအယောင်လင်းသည်ဥရပါရီဖြစ်ပေါ်ခဲ့လေသည်။အယောင်လင်းဖြစ်အယောင်လင်းဆိုတော့အဂတိပုဂ္ဂိုလ်နားလည်နေတာကတော့ကိုယ်စီနဲ့မြင်ရတဲ့အလင်းရောင်ကြီးဒီလိုနားလည်နေတယ်။ကိုကတော့အလင်းရောင်မဟုတ်ပါဘူးသိတာကိုပဲပြောတာပါပဲ။အဲကြောင့်အာလောကောသမ္မောအာလောကအာလောကအကြောင်းလင်းဟူသည်ဓမ္မောပါဠိဝေါဟာရစကားဒီအချင်းချင်းနားလည်အောင်လို့ပြောတဲ့စကားပါပဲဆိုလိုရင်းကပါတော့ပဲဩဘာသသောလင်းရင်အ내သဘောသည်အထောလိုရင်းအ내သဘောသည်လင်းရင်းတဲ့သဘောလင်းရင်းတဲ့သဘောဆိုလည်းခုနလိုရောင်လင်းကြီးထင်နေတဲ့ရှင်သွားမယ်ဒါပေမဲ့လည်းအဲ့ဒါတော့ပြောတာမဟုတ်ဘူးဒီမှာတော့လင်းတယ်ဆိုတာညာနဲ့လင်းတော့ညာနဲ့မှာတခါလေပရမကဆိုစဉ်းစားဆင်ခြင်လို့သဘောပေါက်နိုင်မှုမောင်းတောင်းတောင်းကြီးလို့ဖြစ်တယ်အဲ့ဒီဥစ္စာတခါလေသိသွားပြီဆိုတဲ့အခါကျလင်းသွားဟာဒီလင်းနေပြီညာနဲ့မှာတခါလေရှင်းလင်းပြီးတော့အဲ့ဒီလိုလင်းတဲ့သဘောအဲ့ဒီငါးဘုံလုံးဟာအကုန်လုံးတော့စဉ်းစားလည်းပြီးရဲ့အဋ္ဌညာဖြစ်လာပြီးတော့ဆိုတာပါပဲငါကကပရိယေတွေပါပဲဒီစကားတွေအဲ့ဒါသစ္စာညာခေါ်တယ်လားသစ္စာညာဒုက္ခသစ္စာကိုပြီးရဲ့ညာတဲ့မြတ်စွာဘုရားဒါဒုက္ခသစ္စာပဲစဉ်းရဲတွေပဲလို့ပြီးတာဟာဒါသစ္စာညာခေါ်တယ်ကြည့်သွားလိုက်ဦးမှာပဲနောက်ဒါတွေသုံးလို့သုံးမှနောက်မှဦးမှာနောက်မှကိုရရှင်းရမယ်တံခောပဏိတံဒုက္ခံအရိယာသစ္စာပရိညာတိမေဘေကဝေပုဝေနာနုသုသမေသူသကုံဥရာပါရီညာနာဥရာပါရီပညာဥရာပါရီဝိဇာဥရာပါရီအာလောကောဥရာပါရီဒေကဝေယံတို့တံခောပဏိတံဒုက္ခာရိယသစ္စံသို့သောသဘောရှိတော်ဤဒုက္ခာရိယသစ္စာတရားကိုပရိညာတိပိုင်းခြား၍သိရမယ်တရားဟု၍မေင္ဃာအပုဗ္ဗေစေကာကလကနာလို့သူစေသူ
မကြဘူးကုန်သေးသောဓမ္မေသူတရားတို့၌သေကုန်ပညာမျက်စီသည်ဥရပါရီဖြစ်ပေါ်ခဲ့လေသည်ဉာဏ်ပညာသည်ဥရပါရီဖြစ်ပေါ်ခဲ့လေသည်ပညာတရားဖြင့်သီတော်ပညာသည်ဥရပါရီဖြစ်ပေါ်ခဲ့လေသည်ဝိဇ္ဇာထိုးသွင်းသည်တော်ဝိဇ္ဇာဉာဏ်ဥရပါရီဖြစ်ပေါ်ခဲ့လေသည်အာလောကောအသိဉာဏ်ပညာဤဟူသောကြောင့်လင်းသည်ဥရပါရီဖြစ်ပေါ်ခဲ့လေသည်အဲ့ဒီဒုက္ခသစ္စာတရားဘုဇောသဘောရှိတော့ဘုဇောသဘောရှိတယ်ဆိုတာကခန္ဓာပြောတဲ့ဇာတိဒုက္ခစသည်ဖြင့်ပေါ်တယ်အဲ့ဒီလိုသဘောရှိတဲ့အခုပြောနေတဲ့အရိယသစ္စာတဲ့ဒုက္ခအရိယသစ္စာတရားအဲ့ဒီဒုက္ခသစ္စာအရိယသစ္စာတရားပြင်းကြီးရပိုင်းခြားပြီးရမယ်တရားပဲလို့အသိဉာဏ်တွေဖြစ်လာခဲ့ပါပြီ။ဒီတရားတွေပိုင်းခြားသိရမယ်။ဒီတရားတွေကိုမသိရင်ကိစ္စမပြူဘူးဒီတရားသိရမယ်တရားပရိညာပိုင်းခြားသိရမယ်တရားတဲ့။အဲဇာတိဒုက္ခစသည်အကျေအားဖြင့်သရဝါစီအကျဉ်းချုပ်အားဖြင့်တော့ဥပါဒနာခန္ဓာ၅ပါးအကျဉ်းဥပါဒနာခန္ဓာ၅ပါးခန္ဓာ၅ပါးတရားတွေဒီတရားတွေကဒုက္ခသစ္စာတို့ရဲ့ကျင်းလိုက်မယ်ဆိုရင်တော့မပြတ်ဖြစ်ပြနေတဲ့တရားတွေပေါ့ဖြစ်ပြနေတဲ့တရားတွေမျက်စိကမြင်သည်ဖြစ်ပြနာကကြားသည်ဖြစ်ပြအဲ့ဖြစ်ပြတဲ့တရားတွေအဲ့ဒီတရားတွေကပရိညာဉာဏ်ပိုင်းခြား၍သိရမယ်တရားပဲတဲ့ပရိကပိုင်းခြား၍ဉာဏ်ရကသိအပ်သည်သိလိုက်သည်ပြီးပြင်းပြီးပြရမည်ပြီးမှာပဲကိစ္စပြီးမယ်တယ်ဥစ္စာပိုင်းခြားပြီးတော့သိကိုသိရမယ်တယ်ဒီယုတ်တရားနာတရားတွေအဲဒီလိုမောချသိခြင်းပြီးလိုက်တဲ့တရားပဲလို့ဆိုတာမြတ်စွာဘုရားမှာကိုယ်ပိုင်သိညာနေဖြစ်လာပါပြီတဲ့ဗာမိဘတွေထာဝရကြားလို့မဟုတ်ဒီမျိုးတွေထာဝရကြားလို့မဟုတ်ဇာသမားတွေထာဝရကြားလို့မဟုတ်ဘုသူထာဝရမှာကြားလို့မဟုတ်ဘူးမိမိအလိုလိုပဲဒီပညာတွေပေါ်ပေါက်လာခဲ့ပါတယ်အဲ့တော့ဒီတရားတွေကပိုင်းခြားသိရမယ်တရားအခုတရားထုတ်ရတာအဲ့ဒါတွေပဲပိုင်းခြားသိရမယ်တရားတွေပိုင်းခြားသိအောင်တော့အထုတ်နေတာမျက်စိကမြင်နိုင်မြင်နိုင်ဒုက္ခသစ္စာတရားတွေပဲဒါတွေပိုင်းခြားသိအောင်လို့အားထုတ်နေရတယ်မြင်တိုင်းမြင်တိုင်းကြူရတယ်မကြူရင်ဘယ်သိမလဲကြူပဲနဲ့အလကားသာတော့မသိဘူးတချို့ကပင်ဒံပေးတယ်လို့ဆိုတော့ပင်ဒံပေးတယ်ပင်ဒံပေးတယ်ဆိုပြီးတော့ယုံနာနဲ့ပြုတ်တီခွဲပြတာပေါ့ယုံနာနဲ့ယုံ28ပါပြောခွဲပြီးတော့ပြောတယ်ပဲတပည့်လိုဟာတွေအဲစိတ်89ခုစိတ်ကို90ဆိုတော့89ခုအဲလောကီစိတ်81ခုဒီတရားတွေကိုခွဲကြပြီးတော့ပြောတယ်ပဲတပည့်လိုတရားတွေပဲသေရသိတွေကိုပြောတယ်စိတ်နဲ့သေရသိတွေရှင်ပြီးတကလားဖြစ်ပုံတွေကိုပြောတယ်အဲဝိရိစိတ်တွေကြပုံတွေကိုပြောတဲ့ဟာတွေပြောပြီးတော့ဒီလိုဖြစ်ဒီလိုပြည့်နေတာပဲအနိစ္စသဘောတွေဒုက္ခသဘောတွေဒါတွေပြောတယ်အဲဒီလိုပြောပြီးတော့မှတ်သားနားလည်ပြီးသဘောကျနေလို့ရှင်းပြင်းတာသင်္နာဟာပြီးပြီဒီလိုသိရင်တော်ပြီတရားထုတ်ဖို့မလိုဘူးဆိုပြီးတော့သူကဒီလိုဟောတာအဲ့ဒါပိုင်းခြားသိတာမဟုတ်ပါမဟုတ်ပဲဒါသင်ထားလို့ပြီးတာပဲမင်းသားလို့ပြီးတာကိုယ်တိုင်ပြီးတာမဟုတ်ဘူးမင်းသားလို့ပြီးတာအခုသိဗ္ဗံပညာတွေထုံးကားနေတယ်ဘုံနိုင်ငံကဒီပညာကြီးတဲ့ပုဂ္ဂိုလ်တွေသရိယတို့သာဝတာတွေလည်းပြည့်စုံတဲ့ပုဂ္ဂိုလ်တွေကလောကကြီးကြောင်းသူတို့ကြားသိတာလေမျိုးမျိုးသူတွေကြားသိတာလေယူရင်းနဲ့ခတဲ့တရားတွေအကြောင်းသူတို့ကြားသိတာလေမမြောင်းနေတဲ့ကြာချိန်ကြည့်ပြီးတော့
ဘယ်ကျူကဘလောက်ကြီးရဲ့လို့အတိုင်းထွာတယ်အလေးချိန်အချင်းဘလောက်ရှိရဲ့ဆိုတော့တော်တော်လေးတတ်နိုင်တဲ့လူတွေပါပဲသူတို့အဲ့ဒါတွေသူကြံပြီးတော့သူတို့ပြောဟောနေကြတယ်အဲဘယ်လိုသဘောရှိတယ်ဘယ်လိုနေရဲ့ဘလောက်ဝေးရဲ့စသည်ချင်းသူတို့ပြောနေကြတယ်ပြောနေကြတော့သူတို့ကတော့လက်နဲ့ကိရိယာတွေစုံလင်တယ်မှောင်မြောင်းနေပါတယ်သူတို့ကိုယ်တိုင်ပဲမြင်ပြီးသူတို့အဲ့ဒါသူတို့ချင်းချလို့တွေ့လို့တော်တော်သူတို့ကသဘာဝကျပါတယ်အဲ့ဒီကရေးသားထားတဲ့စာအုပ်တွေကြည့်ပြီးတော့အခုဗမာတရားဆိုပါတော့အကြောင်းသားတွေပါလေကြည့်ရတယ်ဘုသူတော်လက်စားတဲ့ပုဂ္ဂိုလ်တွေကြည့်ရတယ်ကြည့်ကြည့်ပြီးတော့သူတို့စိတ်ထဲဘယ်နဲ့ထင်လို့ဆိုသူတို့လည်းဟုတ်မြတ်ကြီးကြီးလို့ပြီးတယ်အောင်းပင်ပရမအဒီတနေတဲ့ပုဂ္ဂိုလ်ကြီးပြီးတယ်လို့ပဲသူတို့လည်းသိပြီးတော့အောင်းမိတယ်အဲ့ဒါမှန်တော့ပရမအဒီတနေတဲ့ပုဂ္ဂိုလ်ကြီးအတွက်လက်တွေ့သေးချာစုံသားစမ်းသပြီးသိချာသိတာဒီလိုဒီကလူတွေသိတာကအဲ့ဒါတွေကြည့်မှားထားတာပဲသူကမှားထားတာဟုတ်မှာတော်တော်ကြာအဲ့ဒါမေ့သွားလို့ရှိရင်တော့မို့အဲ့ဒီစာအုပ်ပြောက်သွားရင်သူတို့ကြာမေ့လို့တော့ရအောင်မို့ကြောက်များသွားလို့ရှိရင်ဘယ်ကျိုးကအတိုင်းအတာဘယ်လောက်ကြည့်တော့မေ့ရင်ထက်မယ်သူကသူပြောတယ်မှာမဟုတ်ဘူးသူကအဲဟိုပုဂ္ဂိုလ်ကြီးတွေကသူ့ဟာသူတကယ်သူကိန်းနေသူ့ဟာသူပြီးနားလဲသူတော့ပဲချိန်မင်းမင်းသူတို့ရတယ်သူကအဲ့ဒါလိုပါပဲသင်ကြားပြီးပြီးထားရဲဆိုတာကသင်ညာပြီးတွေခေါ်တယ်သင်ညာပြီးဒါတွေကပြောတဲ့အတိုင်းသူပြီးတာပဲသာရယုတ်28ခုဆိုလို့28ခုပြီးတာပဲ28ခုပြောရင်28ခုပြီးမှာအဘိဓမ္မာဓမ္မသင်္ကနီကြမှာယုတ်က28ခုဟောထားတယ်ဗျာယုတ်တခုမပါဘူးသက္ကရာကထည့်ထားအရိယဝတ္ထုတခုလည်းပါနေတယ်ဆိုပြီးထည့်ထားတယ်အဲ့ဒါပါဠိတော်အတိုင်းသာယူလို့ရှိရင်28ခုပြည့်နေမှာပဲသက္ကရာတိုင်းယူလိုက်တော့တခါ28ခုပြည့်တကားစိတ်မှာစိတ်စေတသိက်နံတရားတွေကိုအထာထာကဥပယတိယပင်ရသုံးခုတခါတည်းပိုင်းချပြရတာလေအစဖြစ်ပေါ်မှုလည်းရှိသေးတယ်အလယ်ပိုင်းတည်မှုလည်းရှိသေးတယ်အဆုံးပြတ်သောမှုလည်းရှိသေးတယ်အစအလယ်အဆုံးသုံးခုရှိတယ်မူလဒီကဆရာကြီးကပြောတာပါဠိတော်နဲ့မညီဘူးတဲ့ဥစ္စာသိရမြန်မြန်မပြီးနဲ့ဘယ်အလဲပိုင်းရှိရမလဲတဲ့ပြည့်ပြည့်ပြတ်တာပဲတဲ့အစနဲ့အဆုံးမှရှင်ကခုပဲရှိရသော်သူသာသူကလည်းပါဠိတွေကိုးကားတယ်လေဒီဆရာတော်ကြည့်ရသဘောကျတယ်အပြည့်အစုံကိုအဲဒီတော့စားစွာစားအတိုင်းမှာဘသူအမှမယ်လို့ပြောနိုင်မှုစားအဲဒါစားတဲ့သူစားတဲ့ပါတဲ့အတိုင်းပဲဒီကမှတ်ထားတာကိုကိုယ်တိုင်ကသိတာမဟုတ်တော့အဲဒါသင်နာသင်ယုံတဲ့ကပိုင်းခြားပြီးပြီတာမဟုတ်ပါဘူးပါရတော်ဆိုအဒီသင်္နာလေပင်ပြီးတော့မင်းကြားနားလဲပြီးတော့နေတဲ့ပုဂ္ဂိုလ်တွေကသူတို့သိတာကစာတွေကပါတယ်အမြင်ဝရတာတွေသိပါတာပဲတကယ်မြင်တဲ့ခိုက်တာမှာဖြစ်ပြသွားတဲ့တရားကိုဒီလိုမှသိမှာမသိပဲအဲဒီသင်္နာသင်ကြားပေးနေတဲ့ပုဂ္ဂိုလ်အဲဒီပုဂ္ဂိုလ်မှာသင်္နာသင်ကြားပေးနေတဲ့ခံဖြစ်တဲ့စိတ်တွေရှိတယ်ဒီလိုပြောမယ်ဟိုလိုပြောမယ်ဒီလိုပြောရင်နားလည်းမယ်ဟိုလိုပြောရင်နားလည်းမယ်စဉ်းစားတဲ့စိတ်တွေရှိတယ်အဲ့ဒီစဉ်းစားတဲ့စိတ်တွေကိုအဲ့ဒီဆရာကမသိဘူးသူစိတ်တွေငါစိတ်တွေကဒီလိုဖြစ်ဒီလိုပြည့်နေပါလားဆိုတော့သူမသိဘူးသူကသူစာအုပ်ထဲကဟာတွေကသူပြည့်ပြည့်ပြောနေတာဘူးကသူစိတ်တွေသူမသိဘူးဒါကနားထောင်တဲ့ပုဂ္ဂိုလ်တွေကတော့ဆိုဆရာပြောတဲ့အပန်းနေနားထောင်ပြီးတော့သူကဟိုအမြည်တွေသာမှတ်ပြီးတော့သိရင်သာအဲ့ဒီနားထောင်တဲ့ကနားတွေကကြားပြီးရင်ပျောက်သွားရင်စဉ်းစားတဲ့စိတ်ကလေးဖြစ်လျင်ပျောက်သွားရင်သဘောကျတဲ့စိတ်ကလေးဖြစ်လျင်ပျောက်သွားရင်အဲဒီတွေးတဲ့စိတ်၊ဆင်ញင်တဲ့စိတ်တွေဖြစ်လျင်ပျောက်တဲ့အဲ့ဒါ तू မသိဘူးသူကသိရမှာအဲ့ဒါတွေသိရမှာကိလေသာဆွဲလန်းတာအဲ့ဒါတွေဆွဲလန်းတာဒုညဆွဲလန်းမှာမဟုတ်ဘူးအဲ့ဒါတွေမှာပဲအခုစဉ်းစားတာကြံစည်တာတွေပဲငါထင်းနေတာစဉ်းစားတာကြံစည်တာတွေအမြဲနေတယ်လို့ထင်းနေတယ်အရင်ကရှိတဲ့ငါကလည်းအခုစဉ်းစားနေတယ်ငါအခုသဘောပေါက်သွားပြီဟိုခုနကငါသဘောမပေါက်သေးဘူးသာငါချင်းနေတာကိုပြီးတော့မြဲနေတယ်လို့ချင်းတယ်အဲဒီလိုအစွဲလားနေရပြီးမှပြင့်နေတာနေတော့စဉ်းစားတဲ့စိတ်တွေစဉ်းစားတဲ့စဉ်းစားတဲ့ဒီကစဉ်းစားတယ်စဉ်းစားတယ်မှပြီးတော့ပြင်းနေဟောဒီကယောဂီတွေပြင်းနေဘာမှစာမတတ်ဘူးသူတရားနာအထုတဲ့ပုဂ္ဂိုလ်တွေက
စဉ်းစားရင်စဉ်းစားတယ်ဆိုတော့မကြည့်ဘူး။အမေတော်တော်လေးကြာရင်ပြီးတယ်။ဒါသိပြီးတော့အများကြီးတော့အာမထုတ်ပါဘူး။ဒေချာယူသည်အာထုံတရားထဲနဲ့မဲ့သဘောကျလာတာနဲ့ဒီလိုနှစ်ရက်သုံးရက်သဘောကျလာတယ်ဟိုမှာစဉ်းစားတာလေးစဉ်းစားလိုက်မကြည့်ဘူး။ဟာသူဖြစ်တဲ့ခါတော့မမှတ်မိလို့ဒါတဲ့သူကမမှတ်မိဘူးပျောက်ပျောက်သွားတဲ့ဟောတော်ကြီးကပြောလာသူကသူပြီးလာတာ။စဉ်းစားတာစဉ်းစားတဲ့ခိတ္တလေးရှိတာပဲကျန်တာကျန်တဲ့ခိတ္တရှိတယ်အဲဒီဖြစ်ပေါ်တဲ့တရားလေးတွေဖြစ်ပေါ်တဲ့ခိတ္တရှူမှဒီတရားလေးတွေအဖြစ်ပြအမှန်လေးတွေပြရတာကိုအဲဒီလိုပြီးမှဗာပြိဉ္ဇရပိုင်းခြားပြီးတော့ပြီးတာတဲ့အဲဒီလိုပိုင်းခြားပြီးပြီးရမယ်ဗျာတဲ့ဒီတရားတွေကပထမအစဆိုရင်ဗာပြီးရမယ်ဆိုသဘာဝလက္ခဏာနဲ့ပိုင်းခြားပြီးရတယ်အဲရုပ်တရားတွေသူသဘောကြီးသူသဘောလက္ခဏာရှိတယ်ပထဝီဆိုရင်ဖြင့်ခက်မာတယ်ကြမ်းတာတယ်ဆိုတဲ့သဘောတရားအခုတွေ့ထီနေရတဲ့ဥစ္စာတွေများတော့ဖြင့်ပထဝီထင်တာပါတယ်သူကအတုံးခဲလို့ပဲထင်တယ်သူကကြမ်းတာတဲ့သဘောနူးညံ့တဲ့သဘောအဆိုင်ခဲသဘောနဲ့နေရာချင်းသူကအထေဝုဒ္ဓသဘောကနေရာချင်းသူကတွေ့ရတယ်အဲ့ဒါပထဝီတွေကိုတွေ့တယ်အဲ့ဒါမေလိုတွေးထရတဲ့သဘောလေးပဲ။ကျမ်းနာတဲ့သဘောမျှလေး၊နူးညံ့တဲ့သဘောမျှလေးပဲ။ဒါပိုက်ချပြရမယ်။ဇေဝုထုကြည့်နေရခြင်းမသိရဘူး။ဟာဒါကခြေတော့ပဲ။ဒါကလက်ပဲ။ဒါကတုံးပဲ၊တိုင်ပဲ။ဒါကအဝတ်အထည်ပဲစသည်ဖြင့်။အဲ့ဒီအထည်တရားတွေနဲ့နေရခြင်းမသိရဘူး။သဘောတရားလေးပြီးအောင်လို့ဒီမှာအားထုတ်အောင်။ဟော၊ထီးတယ်၊ထီးတယ်လို့မှတ်ဖော်များလာတဲ့အခါထီးရတဲ့သဘောလေးနေရခြင်းသင်ကြားလာ။အဲ့ဒီခဲမှာဉာဏ်နဲ့သဘောခဲမှာဉာဏ်နဲ့နေရာတွေတွေ့ထရတာလေးပဲထင်ရှားလာတယ်အဲ့ဒါဟာသဘာဝလက္ခဏာနဲ့ပိုင်းခြားသိတာအဲတေဇောဓာတ်ပူတာအေးတာနွေးတာအဲပူတာတွေကိုပူတဲ့အခါမှာပူတယ်ပူတယ်မှတ်တော့အစတော့လက်ကပူတယ်ခြေကပူတယ်ဒီလိုနေဦးမှာပေါ့ပူတာအလုံးခဲကြီးပဲဒီလိုထင်နေတဲ့ထင်မှာပေါ့အော်နောက်ကြတော့ရှုပါများတဲ့အခါကျပူတာဟာပူတဲ့သဘောပဲရှိတာပဲဗျာဒီပူတာပြင်မရှိဘူးပူတဲ့သဘောများပဲနှွေးတာဟာနှွေးတဲ့သဘောများအေးတာအေးတဲ့သဘောများလေးပဲရှိတယ်အဲဒီလိုညာနဲ့ပိုင်းခြားပြီလားဒါပိုင်းခြားပြီတာပဲဒီလိုပိုင်းခြားပြီတယ်မှာလားသဘောလက္ခဏာပိုင်းခြားပြီဝါယောဓာတ်တဲ့ဝါယောဓာတ်ဆိုတာဝိထာဏလက္ခဏာရှိတယ်တောင်းနေတယ်ဟောသွားတဲ့ခါမှာညာလန်းတယ်ဘယ်လန်းတယ်ဖြစ်ဖြစ်ကြွတယ်လန်းတယ်ချတယ်ဖြစ်ဖြစ်သွားတယ်သွားတယ်ပဲဖြစ်ဖြစ်အဲ့ဒီခြေတော်ထဲမှာစိတ်နဲ့စိုက်ပြီးတော့မှတော့ခြေတော်ကြီးတစ်ခုလုံးမှာတောင့်တင်းတဲ့သဘောတင်ကြအစတော့ခြေတော်ရဲ့ပါရဲ့ခေါင်းရဲ့ကိုယ်ရဲ့ဒီလိုကြည့်ဦးမှာပေါ့နောက်ကျူပါများလာတဲ့ခါကျတော့ခြေတော်မပါတော့ဘူးကွာအထဲဝုဒ္ဓမပါဘူးတောင့်တင်းတဲ့သဘောပဲဒီလိုပိုင်းချပြီးတော့ဒီအဲယူချရင်ယူချတဲ့သဘောလှူချရင်လှူချတဲ့သဘောပဲပိုင်းချပြီးတော့ဒီအဲဒါသဘောလက္ခဏာနဲ့ပိုင်းချပြီးတာစိတ်ဆိုတာအာယုံကိုပြီးတဲ့သဘောအောင်ရောက်ရောက်သွားတဲ့သဘောအဲကျူမာနေရင်စိတ်တွေဖြစ်လာတဲ့အဲဒီစိတ်တွေကိုအာယုံရောက်သွားတဲ့သဘောပဲစပိုင်းချပြီးတော့ဒီအဲဒါစိတ်ရဲ့သဘောလက္ခဏာပိုင်းချပြီးရာဝေဒနာကြတော့ဝေဒနာဟာဒုက္ခအခံခဲ့တဲ့သဘောအခံခဲ့တဲ့နေရာမြင့်ထင်ကြတယ်အဲခန္ဓာတဲ့ဘောခန္ဓာတဲ့ဘောနေရာမြင့်ထင်ကြတယ်အဲဒါဝေဒနာရဲ့သဘောရက္ခဏာနဲ့ပိုင်းခြားပြီးနောက်ကြတော့အဖြစ်အပျက်နဲ့ပိုင်းခြားပြီးလာတယ်ဖြစ်ပေါ်လာလိုက်ကြောက်သွားတယ်ဖြစ်ပေါ်လာလိုက်ကြောက်သွားလိုက်အဲ့ဒီပိုင်းခြားပြီးလာတော့ဥရိယဘေးကဖြစ်ပျက်သဘောနဲ့ပိုင်းခြားပြီးလာဖြစ်ပြသွားလို့မမြဲဘူးလို့ဖြစ်ပြီးကြောက်သွားတာမမြဲတဲ့တရားပဲလို့အနိစ္စလက္ခဏာနဲ့ပိုင်းခြားသိတာဖြစ်ပြသွားလို့ဆင်းရဲကြီးတယ်ပဲဘာမှမကောင်းဘူးကြောက်စရာတရားတွေပဲအကုသရာတရားမဟုတ်ဘူးနိစ္စရာမဟုတ်ဘူးမကောင်းတဲ့တရားတွေကြီးတယ်ပဲလို့ရှင်းရှင်းသဘောကျလာဒုက္ခလက္ခဏာနဲ့ပိုင်းခြားသိတာအဲဖြစ်ပြီးတော့ပြသွားလို့ကိုယ်လိုတိုင်းဘာမှမဖြစ်ဘူးကိုယ်ဖြစ်ခြင်းလည်းမဖြစ်ဘူးမဖြစ်ခြင်းလည်းမရဘူးမြဲဒီနေပါစီတောင်းတာလို့လည်းမရဘူးသူသဘောတည်းသူဖြစ်ပြပြီးသွားနေတဲ့သဘောတရားတွေကြီးရယ်ပဲလို့ကျွင်းကျွင်းသဘောကြလားအနာတ္တလက္ခဏာနဲ့ပိုင်းခြားသိတာအဲဒီလိုဒုက္ခသစ္စာတရားတွေကို
ပထမအစမှာသဘာဝလက္ခဏာနဲ့ပိုင်းခြားသိရမယ်နောက်ကြလို့ရှိရင်အပြည့်အပြည့်နဲ့ပိုင်းခြားသိရမယ်အနိစ္စဒုက္ခအနတ္တလက္ခဏာနဲ့ပိုင်းခြားသိရမယ်ဘယ်လိုပိုင်းခြားသိရမယ်တရားတွေတဲ့ဒါတွေအစဉ်တိုင်းပိုင်းခြားသိသွားရင်နောက်ဆုံးကြတော့အရိယာမဉာဏ်နဲ့နိဗ္ဗာန်ကိုတွေ့ပြီးသွားမှာပဲဒီလိုတော့မှာဒီလိုအားထုတ်အောင်မှာဒါကိုပြောတာသူကဒါအမှန်တန်ဟူသည်ရေးကြီးတဲ့ဘိုက်ဒီဘိုက်ကဘေကဝေယံတို့တံခောပဏိတံဒုက္ခအရိယသစ္စံထိုးသောသဘောရှိသောဤဒုက္ခအရိယသစ္စာတရားကိုပရိညေယံပိုင်းခြား၍သိရ၏ပရိညေယံသဘာဝလက္ခဏာအပြင်ပိုင်းခြား၍သိရ၏ရုပ်သဘောနာမ်သဘောအပြင်ပိုင်းခြား၍သိရ၏ထမခြင်းသဘောပူကေးခြင်းသဘောတောင်းသိခြင်းသဘောစသဖြင့်ပိုင်းခြား၍သိရ၏အာယုံကိုသိရသောသဘောအာယုံကိုခံစားရသောသဘောစသဖြင့်ပိုင်းခြား၍သိရ၏ရှင်းမှုပြတ်မှုဖြင့်ပိုင်းခြား၍သိရ၏မမြဲသောအနိစ္စလက္ခဏာဖြင့်ပိုင်းခြား၍သိရ၏ဆင်းရဲဒုက္ခလက္ခဏာဖြင့်ပိုင်းခြား၍သိရ၏သဘောတရားဟူသောအနတ္တလက္ခဏာချင်းပိုင်းခြား၍သိရ၏ဣတိဤသောမေင္ဃာအဘုဗ္ဗေရှေးကာကလအနန္တတေသူမကြဘူးကုန်သောဒါမေသူတရားတော်၌သက်ကုန်ပညာမရှိသည်ဥဒါပါရီထင်ရှားဖြစ်ပေါ်ခဲ့လေသည်ညာနာသိညာနေဥဒါပါရီပညာဖြစ်ပေါ်ခဲ့လေသည်ပညာပြားဖြင့်ပြီးသောပညာဥဒါပါရီပညာဖြစ်ပေါ်ခဲ့လေသည်ဝိဇ္ဇာထိုတွင်ပြီးသောဝိဇ္ဇာညာသည်ဥဒါပါရီပညာဖြစ်ပေါ်ခဲ့လေသည်ပါလောကောသိညာပညာဤဟူသောရောင်နေသည်ဥဒါပါရီပညာဖြစ်ပေါ်ခဲ့လေသည်သတ်တော်များသူညာနဲ့ရှင်းရှင်းလင်းလင်းသိတာပေါ့ဗာပမာငါစံကရိုးရိုးရိပ်တွေမဟုတ်ဘူးပိုင်ပိုင်ဆရာပြီးလာတယ်ဒီဥစ္စာဆင်းရဲတရားပဲဆိုတာမူလအခြေခံနဲ့ပြီးတယ်အဲဒီဆင်းရဲတရားအားလည်းပိုင်းခြားပြီးရမယ်တရားဒီလိုလည်းပြီးလာပြီတဲ့သာပါအောင်တော့တဲ့ပိုင်းခြားပြီးရမယ်တရားကိုမြတ်စွာဘုရားကိုရောတိုင်းတော့ပိုင်းခြားပြီးပြီးခဲ့ပါဗလားပိုင်းခြားပြီးရမယ်တရားပဲလို့ဒီလောက်ပဲခမန်းကြီးလောက်ရှိသေးသလားသိကြရှိတာဥပမာဆိုတော့ဒီသောက်လို့ရှိရင်ဒီသောက်တဲ့ပုဂ္ဂိုလ်ဟာဒီသောက်တဲ့ပုဂ္ဂိုလ်ဟာအိမ်သောက်မှုမှာအတွေ့အချက်တွေသာသာရနားလည်ရမယ်အတိုင်းဓာတ်တွေနားလည်ရမယ်ဒီတော့ကိုအလုတ်ကိုင်းတွေလည်းပဲနားလည်ရမယ်ဘယ်လိုရင်ပိုင်းခြားပြီးရုံနဲ့အိမ်သောက်လို့မဖြစ်ဘူးတကယ်သူကတတ်မှဖြစ်မှာအဲ့ဒါလိုပဲအခုပိုင်းခြားပြီးရမယ်တရားပဲလို့မြတ်စွာဘုရားကဒီပညာကိုယ်တိုင်ကြရတာပါပြီလို့ဆိုတော့ပိုင်းခြားတော့သိပြီးပါဗလားလို့မေးကြရှင်မြတ်စွာဘုရားပိုင်းခြားလည်းသိခဲ့ပါပြီဆိုတော့ဝန်ခံတယ်တံခောပဏိတံဒုက္ခအရိယသစ္စံပရိညာတံတိမေဘိကဝေပုဗ္ဗေအနန္တသုရတ္တမေသူသေကုံဥရာပါရီပညာဥရာပါရီဝိဇ္ဇာဥရာပါရီအလောကဥရာပါရီသိက္ခာရဟန်းတို့တံခောပဏိတံဒုက္ခအရိယသစ္စံထိုသောသဘောရှိသောဤဒုက္ခအရိယသစ္စာတရားကိုပရိညာတံပိုင်းခြား၍သိရသည်ပရိညာတံပိုင်းခြား၍သိခြင်းကိစ္စပြီးခဲ့လေသည်ဤသည်တို့မေင္ဃာပုဗ္ဗေရှေးကာကလအနန္တသူရတ္တမကြဘူးဝင်သောတာမေသူတရားတော်၌သက်ခုံပညာမျက်စီသေဝရပါရီထင်ရှားဖြစ်ပေါ်ခဲ့လေသည်ပညာပြားအပြင်ပြီးသောဉာဏ်နာပညာသူဒါပါရီရှားဖြစ်ပေါ်ခဲ့လေသည်ပညာပြားအပြင်ပြီးသောပညာသူဒါပါရီရှားဖြစ်ပေါ်ခဲ့လေသည်ဝိဇ္ဇာအထွတ်အမြတ်ပြီးသောဝိဇ္ဇာဉာဏ်သူဒါပါရီရှားဖြစ်ပေါ်ခဲ့လေသည်အလောကောညာပညာဤဟူသောအကြောင်းလင်းသည်ဥဒါပါရိပြဖြစ်ပေါ်ခဲ့လေသည်ပိုင်းခြားသိရမယ်တရားပိုင်းခြားလည်းသိခဲ့ပါပြီလို့ပိုင်းခြားလည်းသိပြီပြီဆိုတာလေငါသိကြတယ်ကိုယ်မူဒါလေအကုန်လုံးသိခဲ့ပါဘောလို့အ
အဲ့ဒီလိုသိဉာဏ်လည်းကဖြစ်ပြီးပါပြီတဲ့သိဉာဏ်မရှိဘူးဆိုလို့လည်းတရားထုတ်နေတယ်ပေါ့ရေးကြည့်ပါလေဗရမသာဒုက္ခသစ္စာတရားပဲလို့ပြောဆိုဆုံးဖြတ်ပြီးတာသစ္စာဉာဏ်ခေါ်တယ်ဒုက္ခသစ္စာကိုပြီးတယ်ဉာဏ်ဒီဒုက္ခသစ္စာကိုပိုင်းခြားပြီးမှဖြစ်မယ်ပိုင်းခြားသိတဲ့တရားပဲလို့ဒီလိုသဘောကျပြီးဒီတာဗာကိစ္စဉာဏ်ခေါ်တယ်ဒီဒုက္ခသစ္စာနဲ့စပြီးဘာလို့အောင်မလို့ပိုင်းခြားသိရမယ်ဒီကိစ္စကိုပြောင်းလို့အောင်မယ်ဒါဒီကိစ္စကိုသူနားလဲအဲ့တော့ပရိညာတပိုင်းခြားသိကြည့်ဆိုတာကတော့ကတ္တဉာဏ်ကတ္တဆိုတာပြုပြီးပြီပေါ့လေကြီးတာကိုပြီးမှသိတာကိုအလုံးတစ်ခုအလုံးတစ်ခုဟာဒီဟာဘယ်လိုလို့အောင်မှာပဲသိတာကဒါကိစ္စနားလဲတာကြီးတာလုံပြီးတဲ့ခါကျတော့ကိုလုပ်ပြီးပြီလို့ပြီးတာအဲ့ဒါကတ္တဉာဏ်ကိုပြီးသွားပြီဆိုတော့ဒီအဲ့ဒါဒုက္ခသစ္စာမှာဉာဏ်သုံးခုသွားသစ္စာဉာဏ်ဒုက္ခသစ္စာပဲဆင်းရဲတရားပဲပြီးတာလေးကတစ်ချက်ဒီဒုက္ခသစ္စာကိုပိုင်းခြားသိရမယ်လို့ပြီးတာကတစ်ချက်ဒီဒုက္ခသစ္စာကိုပိုင်းခြားသိခြင်းကိစ္စပြီးပြီလို့ပြီးတဲ့ဉာဏ်ကတစ်ချက်အဲ့ဒီဉာဏ်သုံးပါလုံးကမှပြည့်စုံပြီတဲ့ဒုက္ခသစ္စာနဲ့စပြီးတော့ဘာမှမလိုတော့ဘူးလို့ဒီလိုမှားလာတော့နေတော့ကိုဆူကြောင်းလို့ဘုညာအဆူမဆူရအောင်သစ္စာညာဤကိစ္စ၄ပါအဲ့ဒါကစသဖြင့်ဒုက္ခသစ္စာကိုပိုင်းခြား၍သိရသည်ဒုက္ခသစ္စာကိုဒုက္ခသစ္စာကိုပိုင်းခြား၍သိရသည်ပိုင်းခြား၍သိရသည်ဒီသို့သိတာကိုဒုက္ခသစ္စာကိုပရိညာပတိဝေဒခေါ်သည်ဒီသို့သိတာကိုဒုက္ခသစ္စာကိုပရိညာပတိဝေဒခေါ်သည်ဒုက္ခသစ္စာကိုဒုက္ခသစ္စာကိုပိုင်းခြား၍သိရသည်ပိုင်းခြား၍သိရသည်ဤသို့သိတာကိုသုတ္တာကိုပရိညာပတိဝေဒခေါ်သည်ပရိညာသိတာကိုဒုက္ခသစ္စာကိုဒုက္ခသစ္စာကိုပိုင်းခြား၍သိရသည်ပိုင်းခြား၍သိရသည်ဤသို့သိတာကိုသုတ္တာကိုပရိညာပတိဝေဒခေါ်သည်ပရိညာသိတာကိုဒုက္ခသစ္စာကိုပိုင်းခြားသိရတယ်။ဒုက္ခသစ္စာဆိုပိုင်းခြားသိရတယ်။အဲဒီလိုသိတာပါခေါ်လဲဆိုပရိညာပတိဝေဒဟုခေါ်သည်။ပရိညာပတိဝေဒ။ဒုက္ခသစ္စာဆိုပိုင်းခြားသိရမယ်တရားပဲ။ဒုက္ခသစ္စာပိုင်းခြားသိရမယ်တရား။အဲဒုက္ခသစ္စာပိုင်းခြားသိရမယ်တရားကိုပိုင်းခြားပြီးသိတာကဘာလို့ဆိုပရိညာပတိဝေဒတဲ့။ဘာလို့လဲပရိညာပိုင်းခြားတယ်ပြီးရဲ့ပฏิဝေဒလည်းထိုးထွင်းပြီးတော့ပြီးရဲ့ပိုင်းခြားပြီးတော့အရင်ထိုးထွင်းပြီးတော့ပြီးတယ်လို့ဆိုလို့တယ်ပိုင်းခြားပြီးတော့ပြီးတာဒီပြင်နဲ့ထိုးထွင်းပြီးတာပါပဲတဲ့ပိုင်းခြားပြီးတာနဲ့ထိုးထွင်းပြီးတာအတူတူပဲလို့ဆိုလို့တယ်ဆိုဒုက္ခသစ္စာကိုဒုက္ခသစ္စာကိုပိုင်းခြား၍သိရသည်ပိုင်းခြား၍သိရသည်ဒီလိုသိတာကိုသုတ္တာပရိညာပတိဝေဒခေါ်သည်ပရိညာပတိဝေဒဒုက္ခသစ္စာကိုဒုက္ခသစ္စာကိုပိုင်းခြား၍သိရသည်ပိုင်းခြား၍သိရသည်ဒီလိုသိတာကိုသုတ္တာပရိညာပတိဝေဒခေါ်သည်ပရိညာပတိဝေဒသုသာမကြပါဒုက္ခသစ္စာကိုသုတ္တာပရိညာပတိဝေဒဒုက္ခသစ္စာကိုပိုင်းခြားရသည်ဒီလိုသုတ္တာကိုပရိညာပတိဝေဒဒုက္ခသစ္စာကိုပိုင်းခြားရသည်ဒီလိုသုတ္တာကိုပရိညာပတိဝေဒဒီလိုသုတ္တာကိုဒုက္ခသစ္စာကိုပိုင်းခြား၍သိရသည်ဤသို့သိတာကိုပရိညာပတိဝေဒဟုခေါ်သည်ဒုက္ခသစ္စာဆိုပိုင်းခြားသိရမယ်တရား
ပိုင်းခြားသိရမယ်တရားကိုပိုင်းခြားသိရင်ဒါပရိညာသီဝေရခေါ်တယ်။ဒါတော့ခုဝိပဿနာရှိတဲ့ယောဂီတွေဟာသွား၆ပါးကပေါ်တိုင်းပေါ်တိုင်းယုံနာနေရှိနေရတာ။သွား၆ပါးပေါ်တိုင်းပေါ်တိုင်းတရားတွေဘာတွေလဲဆိုဒုက္ခသစ္စာတရားတွေပဲ။ဒုက္ခသစ္စာတရားတွေကိုပေါ်တိုင်းပေါ်တိုင်းရှိနေရတာ။ဒုက္ခသစ္စာတရားတွေရဲ့ပိုင်းခြားသိရမယ်တရားတွေပဲ။ပိုင်းခြားသိရမယ်တရားတွေပိုင်းခြားသိအောင်လို့တကားတယ်ပေါ်တယ်ပေါ်တယ်စောင့်ပြီးတော့ယူနေရတာပေါ့နေရာကမျက်စိကပေါ်ရင်မျက်စိကယူနာကပေါ်ရင်နာကယူအများအားဖြင့်ကိုယ်ကအတွေ့အထိဉာဏ်ပေါ်အဲ့ဒါတွေယူနေရပေါင်းမယ်ဘိုက်ကနေပြီးတောင်းနေတဲ့ဘောလုံးကြားတဲ့ဘောဒုက္ခသစ္စာတွေပဲဟုတ်လားတောင်းနေတာလုံးကြားတာဒုက္ခသစ္စာတွေရတယ်ပေါင်းတယ်လာတာဝါရောတာပင်ကြသာသာဝါရောတ။ဘောင်းတဲ့သဘောနဲ့မတောင်းနှင်းမှုပါတယ်၊လှုပ်ရှားမှုပါတယ်ဝါရောတ။ဒီဝါရောတဟာဒုက္ခသစ္စာတရားပဲ။သူပိုင်းခြားသိရမှာ။တောင်းနှင်းတဲ့သဘော၊လှုပ်ရှားတဲ့သဘောနဲ့ရင်ပိုင်းခြားသိရမယ်အစမ်း။နောက်ကြတော့ဖြစ်ပြတဲ့သဘော၊ဖြစ်ပြတဲ့အနေအချင်းပိုင်းခြားသိရမယ်ဖြစ်ပြီးပြသွားဖြစ်ပြီးပြသွားတောင်းနေတဲ့သဘောလေးอ่ะဘယ်တဲ့ကအစတော့ကိုဘောင်းနေဆိုအစနဲ့ဆိုတခုပဲပြီးတာပဲဘောင်းစားနဲ့ဘောင်းဆိုပိန်နေဆိုပိန်စားနဲ့ပိန်ဆိုတခုပဲပြီးနောင်ညာညင်လာတဲ့အခါကျတော့ဘောင်းတာမှတစ်ဖောင်းပြမှအများကြီးရှိတယ်ဒီကြီးကြီးနဲ့တခါလဲယူလိုက်ကြောက်လိုက်ယူလိုက်ကြောက်လိုက်ယူလိုက်ကြောက်လိုက်တယ်အပိုင်းပိုင်းလေးအဲ့ဒါလေးတွေဖြစ်နေပြန်နေပိုင်းချပြည်အောင်ဖြစ်ချင်းပြချင်းနဲ့ပိုင်းချပြည်အောင်ဒီချင်းပြချင်းနဲ့ပိုင်းခြားပြီးတော့သိရမယ်ဒီချင်းပြချင်းပြပြီးတော့အနိစ္စမမြဲဘူးလို့ဒီလိုလည်းသိပါအနိစ္စလက္ခဏာနဲ့ပိုင်းခြားပြီးတော့အနိစ္စမမြဲဘူးပြီးတော့ဒီဥစ္စာဖြစ်ပြီးကြောက်တာဆင်းရဲတယ်ဘာမှမကောင်းတဲ့တရားပဲဒုက္ခလက္ခဏာနဲ့ပိုင်းခြားပြီးသူသဘောတည်းသူဖြစ်ပြနေတာပဲအစိုးရတဲ့ပုဂ္ဂိုလ်သားတော်ကောင်ငါကောင်မဟုတ်ဘူးအသက်ကောင်မဟုတ်ဘူးသဘောတရားများပဲဒီလိုလည်းသိပါအဲ့ဒီသဘောလက္ခဏာအပြင်ပိုင်းခြားသိရမယ်ဖြစ်ခြင်းဖြစ်ခြင်းအပြင်လည်းပိုင်းခြားသိရမယ်အနိစ္စဒုက္ခအနတ္တလက္ခဏာနဲ့လည်းပိုင်းခြားသိရမယ်ဒီလိုသိအောင်လို့တခါတည်းမှတ်နေရတာဖောင်းနေပိန်နေဖောင်းနေပိန်နေနောက်တစ်ခါလည်းထိုင်နေအကြည့်ရဖောင်းနေပိန်နေထိုင်နေအကြည့်ရဒီကနေပြီးတော့စိတ်ကူးပေါ်ရင်စိတ်ကူးတယ်စဉ်းစားတယ်ကြံစည်တယ်လူချင်းရင်လူချင်းနဲ့ပြောရင်ပြောတယ်ပြင်းရင်ပြင်းတယ်စိတ်ပြင်းရင်စိတ်ပြက်တယ်သူကပြည်တယ်ပြည်တယ်မှတ်နေဒါကလေးကနေပြီးတော့ညောင်းတာပူလာတာဒီကလေးတွေပေါ်ရင်အဲ့ဒါတွေမှားတယ်ဘုရုခဝေဒနာတွေဒီကနေဝမ်းမြဝမ်းသာသာပေါ်လာတယ်ဝမ်းမြဝမ်းသာသာမှားတာဒီကနေပြီးတော့လက်ချေစားပြီးကိုယ်မှုသမုလှုပ်ရှားမှုတွေပေါ်လာတယ်အဲ့ဒါတွေမှားရကိုယ်မှုရတဲ့ပြည်တယ်ပြည်တယ်မှားစိတ်မှုရတဲ့ပြည်တယ်ပြည်တယ်မှားဝေဒနာတွေပြည်တယ်ပြည်တယ်မှားအဲ့ဒါတွေကဒုက္ခသစ္စာတရားတွေကိုပိုင်းခြားသိအောင်အားထုတ်နေတာကျူတဲ့ကျူတဲ့ပိုင်းခြားသိနေတာပဲမကျူတဲ့ပုဂ္ဂိုလ်ပဲသိနေတော့ကျူတဲ့ပုဂ္ဂိုလ်ခုနလိုသာသိပြီးမှာပေါ့ပညာသိနေသာသိသာဝတ္ထကပြောတဲ့အတိုင်းပဲမိမာမှာတဲ့ဆိုတော့ဒါပဲပြီးမှာကိုယ်တိုင်တွေ့အားဖြင့်မသိဘူးအခုပြက်ကပြက်ကမှလိုက်ပြီးတော့ကျူတဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာတရားတွေဟာသဘောလက္ခဏာနဲ့ပိုင်းခြားသိတယ်ရှင်းမှုပြမှုနဲ့ပိုင်းခြားသိတယ်အနိစ္စဒုက္ခအနတ္တလက္ခဏာနဲ့ပိုင်းခြားပြီးတော့သိတယ်အဲ့ဒါအတိမှန်လေဒီအတိမှန်တွေနဲ့ပြီးလို့ရှိရင်နောက်ဆုံးတစ်နေ့ကျတော့အရိယာမဏ္ဍာဖြစ်ပြီးတော့ကိစ္စပြီးသွားမှာဒီချင်းကိစ္စအဲ့ဒီကြမှာပြီးမှာပေါ့အရိယာမဏ္ဍာဖြစ်ပေါ်ပြီးမှာအရိယာမဏ္ဍာမှာလည်းစဉ်းစားကြည့်တယ်လေးစဉ်အကုန်လုံးအရဟတမဏ္ဍာအရဟတပူညာနဲ့ဖြစ်ပြီးမှာကိစ္စပြီးမှာအဲ့ဒီအတိကြောင့်အထုတ်သွားမှာအဲ့ဒါဒုက္ခသစ္စာကိုပိုင်းခြားရသည်ရာဒီတို့တည်တာကိုပရိညာပရိဝေရာဟုခေါ်သည်တဲ့ပရိညာပိုင်းခြား၍သိခြင်းပရိဝေရာထိုးထွင်း၍သိခြင်းပိုင်းခြား၍သိခြင်းဒီပင်နဲ့ထိုးထွင်း၍သိခြင်းပဲပရိညာပရိဝေရာဟောနောက်ပြီးတော့သမုဒယသစ္စာ ਈ အဲ့ဒါတွေကတော့ခုပါဠိကတော့မပြောရသေးဘူးပါဠိတွေကသူကအပိုက်တွေများတယ်လေမှာအပိုက်တွေကဒီမှာများတယ်ဤရန်ဒုက္ခသမုဒယရိယသစ္စာတိမေဘိကွေပုဗ္ဗေအနုတ္တရသာမေသူ
သကုံဥရာပါရီညာနာဥရာပါရီပညာဥရာပါရီဝိဇာဥရာပါရီအာလောကဥရာပါရီဘိကွေယံတို့ဤတံဤတရားစုစီကဒုက္ခသမုဒယဒုက္ခဤဖြစ်ကြောင်းဖြစ်သောအရိယသစ္စာရိယတို့သိရသောအမှန်တရားဤจิตติကြီးတို့မင်းငါပုဝေရှိခာကာလကအနတုဒုတိတို့မကြဘူးကုန်သည်သောဒါမေသူတရားတို့၌သက်ကုန်ပညာမျက်စိသည်ဥရပါရိပြင်စားဖြစ်ပေါ်ခဲ့လေသည်နောက်ဝါဒီကအတူတူပါပဲပညာမျက်စိပြင်စားဖြစ်ပြီးပညာဖြစ်ပြီးကြားနေပြီးတဲ့ပညာဖြစ်ခဲ့ပြီးသုရနေပြီးတဲ့ဝိဇာဏ်ဉာဏ်လည်းဖြစ်ခဲ့ပြီးပညာတည်းဟုသောအကြောင်းလဲလင်းလင်းချင်းချင်းပြည့်မြမှုလည်းဖြစ်ခဲ့ပြီးညသောကြာဝန်ခံလေဒီရားဒီကဆင်းရဲဖြစ်ကြောင်းပဲတဲ့တဏှာလေးဟာဒီနေ့ကဟောခဲ့ပြီနော်တဏှာကတော့တဏှာ3ပါးတဏှာ3ပါးဆင်းရဲဖြစ်ကြောင်းတရားပဲဆက်ပြီးလည်းနည်းနည်းလေးပါလားဟောဆရာမရှိတဲ့ပုဂ္ဂိုလ်လူညင်တဲ့ပုဂ္ဂိုလ်တွေပြေဖို့သူကိုယ်ရည်ကချေးလာလို့ပြုပါဆရာရည်ကမပါကြောက်အဲ့ဒါဘုံမှန်တယ်ဖွားသွားယူသွားယူနေမှာဟမ်အောင်မဟောထုတ်ကြီးနဲ့ရှိတယ်မင်းမသိမှမသိဘူးလေဥပကူနေကဥပကူမေးဥပဒီမှာရှိတယ်ဒီမှာပေးထားကြတယ်ဒါအဲဒီနေ့ဟောပြီးပါပြီဒီသမုဒိယသစ္စာကတော့တဏှာ3ပါးဆင်းရဲမှဖြေရန်ကြောင်းစုတဲ့တဏှာ3ပါးဘဝတဏှာကာမဒနာဘဝဒနာဝိဘဝဒနာကာမဘဝအာယုန်နေပါရပြီးတော့နေတယ်တဏှာဘဝနဲ့ပါရပြီးတော့နေတယ်တဏှာဘဝကိစ္စချင်းကိုပါရပြီးတော့နေတယ်တဏှာတဲ့အဲဒီတဏှာတွေကဆင်းရဲကြောင်းပဲကာမဂုဏ်တွေလိုချင်နေတဲ့မူကြောင့်ဆင်းရဲဖြစ်ရသည်ဒါတော့သင်ကြားနော်ဒါသိသင်ကြားအခုလောကကောင်းကောင်းအယုဒ္ဓပစ္စည်းတွေရအောင်ရှားကြနေကြတာဒုက္ခရောက်နေတာပဲသူကြောင့်ဒုက္ခရောက်တာမလို့ခြင်းဖြင့်ဘာမှမလုပ်ရဘူးအလွယ်ဆုံးသင်ရှားဆုံးကြည့်လိုက်မယ်ဆိုရင်ဖြင့်အခုလူတွေမှာအလုပ်ပူတွေရှိတယ်ဟုတ်လားသေးလေးတောက်တယ်ကွန်စားတယ်ဒီလိုအလုပ်ပူတွေရှိတယ်သေးလေးတောက်ခြင်းတဲ့တဏှာလေးကြောင့်သေးလေးနဲ့စပြီးဒုက္ခတွေရောက်လာတာပဲသေးလေးတောက်ခြင်းတဲ့တဏှာမရှိတဲ့ပုဂ္ဂိုလ်သေးလေးမတောက်တဲ့ပုဂ္ဂိုလ်မှာသေးလေးနဲ့သတ်ပြီးဒုက္ခမရောက်ပါဘူးသေးလေးကတောက်တနေပြီဆိုမှချင်းဟောသေးလေးကမရှိရင်ရှားတယ်ရှိနေတဲ့ပုဂ္ဂိုလ်တော်တော်ရှိသေးတယ်မရှိတဲ့ပုဂ္ဂိုလ်ဒုက္ခပဲလို့ဆိုသေးလေးတောက်ပြရရှားတယ်သူများစီမေလို့ခါခါရရနဲ့တောက်ပြီးချီးငှားချီးရငှားဒုက္ခတွေရောက်နော်ကြည့်နေကြတော့လေဒီသေးလေးကိုမင်းနဲ့ကျုပ်ပြီးတော့ကျူးဖွာနေရတာလေအလုပ်ကူတာပဲအရကားဒီတိုင်းနေသားနေတဲ့ဥစ္စာဘောသွားလို့ရတယ်လို့ဆိုတာဟုတ်လားမတော့တဲ့ပုဂ္ဂိုလ်သူ့အတူအေးနေတာလေအရကားသွားပြီးတော့ဒါတွေလုပ်ကျူလိုက်ထုံလိုက်ကျူလိုက်ထုံလိုက်သူလုပ်နေရတာဒါကြောင့်ဟိုပုဂ္ဂိုလ်ကအေးနေတယ်အဲဆိုပါတော့တချို့လူကသေးလေးတောက်ပြီးတော့လုံးမကြည့်ဘူးတချို့လူကဥမာရကန်းရက်တယ်ဆိုတာဟုတ်လားရကန်းလို့ပါတယ်ဒီလိုပါသိပါတယ်အထည်ရောင်းတဲ့ပုဂ္ဂိုလ်တွေလည်းဆိုင်ပါတယ်သေးလေးကတောက်ခြင်းနေသေးလေးကတောက်ခြင်းနေတော့ဒီမှာအရေးကြီးတဲ့ရကန်းဝိုးထဲကလည်းရဲဖို့လုံးမရောင်းဖို့ချက်မပြုတ်ဖို့ခောက်ဖို့ဒီမှာအလောက်ကလည်းရှိတယ်သေးလေးကတောက်ခြင်းဒုက္ခပဲလူမှာရောက်တာလူကရောက်တာဒီမှာမတော့ပွင့်နေနေလို့ရှင်လည်းဒုက္ခရောက်တာပဲတော့ပြန်လို့ရှင်လည်းပုံပြီးတော့မိကြီးပါတယ်ကြာပြီးပြစ္စည်းကုန်မယ်ဒါတော့အလုံးမလုံးခွင့်နေရင်လည်းရဆိုင်တာအလုံးမတွင်ဘူးဒုက္ခရောက်တာတချို့မော်တော်ကားပေါ်မှာပြီးသွားရင်စိတ်လေးကတော့ရှင်းတာပေါ့စိတ်လေးမတော့ရလို့ဥပဒေကရေးထားတယ်အဲ့ဒါလည်းဒုက္ခရောက်တာပဲလို့ဆိုတာအဲဒီလိုဟာဒီပါတာအမှန်တရားပါတယ်ဗျာတဏှာကြောင့်ဖြစ်နေတာလေတဏှာကြောင့်နာသူပါတဲ့နေကာမဂုဏ်အာယုန်တွေကိုရကျင်တဲ့တဏှာလေးရောရအောင်ရှားနေရတာကဲပြီးရကျင်တဲ့တဏှာလေးမရှိလို့ရှင်ဘာမှဒုက္ခမရဘူးသိရတာ
သိရတာရကျင်တာလေးကြည့်နေတော့ရကျင်တော့သူရှားတယ်ရကျင်တာလေးမကြည့်လို့ရှိရင်ပြင်ဘာမှမဖြစ်ဘူးဥပမာအထူးထင်ရှားတာကတော့လူတွေဟာသူ့အသမိဘကမူခွာလာတဲ့အခါကိုတယောက်ချင်းမူခွာလာတယောက်တည်းကတော့တကူတည်းနေနေတာပဲတော်တော်ကြာတော့သူကပေါ်ကြားလာတယ်လို့အပေါ်လိုချင်လို့ပေါ်ကြားလာတယ်အဲ့ဒါဒုက္ခရောက်တာအဲ့ဒီအပေါ်နဲ့အစင်သိမ့်လို့ရှိရင်လည်းနည်းနည်းတော်ရဲဆိုမှပေါ်လေအစင်မသိမ့်လို့ရှိရင်တယောက်နဲ့တယောက်နဲ့မတည့်ဒုက္ခတွေသိရောက်ကြတယ်တယောက်တယောက်ကဘုံတော်ပတ်ကြတယ်ဒီဥစ္စာတွေမသိမ့်တာလည်းခဏခဏပါတယ်အဲ့ဒီဒုက္ခတွေကဘယ်ကရလာလဲတချို့ပြေးလို့ရဝဲယူရတယ်လို့ပဲတခါလဲအဲ့ဒါအိမ်တော်ပြုလိုက်မှတခါလဲအိမ်တော်ပြုတချို့တည်းမကြဘူးအစင်မပြေကြတော့တယောက်နဲ့တယောက်နဲ့ဒါလည်းသဘောချင်းမကွဲလို့ကြတော့တယောက်ချင်းရိုက်ကြသားကြဖူးကြတခါလဲဒီကြတော့အဲ့ဒါဘယ်ကရတော့ဆိုဒီတနာရရဖန်နေဖန်နေယူတာသူသူခေါ်လာလို့ဆိုတာအဲ့ဒါဘာမှမသိဘူးတယောက်နဲ့တယောက်နဲ့တခြားစီနေတယ်အဲ့ဒါဒုက္ခရောနဲဒါတုံနဲ့တုံနဲ့တင်းတင်းမြတ်မြတ်ဖြစ်နေပါလေဆိုပါတော့ပုံမတော်လို့ရှိရင်ဒုက္ခအကြောင်းမရှိတော့ဒီမကောင်းမကြမ်းမှာဖြစ်ပြီးပြီးသွားကြပြီဆိုပါတော့ဆိုရင်ဘူးတွေတော့ကလေးဖြစ်ရတယ်သူသာဆိုရင်ဘူးတွေတခါတည်းချိုးမစားနိုင်မပေါက်နိုင်ဒုက္ခတွေကြည့်ဒီနေ့ကလည်းပြင်းစွာတယ်ပါလေလူကလေးတယောက်သူချစ်ခင်နေတဲ့မိန်းကလေးတယောက်တခါယူနေပြီးပြီးသွားတော့သူလည်းပဲရည်တဲ့ခုံသိမ့်ပြီးပြီးသွားတယ်ဆိုတာပဲတင်းစားတယ်ဟုတ်လားမဟုတ်လားတော့မသိဘူးဟုတ်ရင်ဒါတော့အနာကိုကြောက်ရွံ့ကောင်းတာပဲသူကအဲ့ဒါတွေကတဏှာအဖာဆင်းနေတာအဲလူချင်းနေတဲ့မှုကလေးသွားရှိတယ်လို့အစမရှိလို့ရှိရင်ကြောင်းနေကြောင်းနေမသိရင်ဘာမှဖြစ်ဘူးကြောင်းနေကြောင်းနေသိရနေပြီးတော့ဖြစ်တယ်ခင်းတယ်ပါရတယ်နှစ်သက်တယ်လူချင်းနေဆိုတာလေးရောက်တာတဏှာလေးအဲ့ဒါလေးရောက်ပြီးတော့လာတော့ရလို့ရှိရင်လည်းရသေးလိုက်ဒုက္ခရောက်မရကြလို့ရှိရင်မရသေးလိုက်ဒုက္ခတွေရောက်ဒုက္ခတွေဒုက္ခတွေတဏှာတော့မို့တဏှာကာမတဏှာတွေတဲ့ကာမအယုန်နဲ့စပြီးတဏှာတွေကဆင်းရဲကိုရပဲတဲ့ကမျက်မှောက်တင်လည်းဆင်းရဲဘဝတဏှာတွေတဲ့ဘဝနဲ့စပြီးတော့သာနှစ်သက်ဘဝတွေသက္ကသကရှင်းနေရဒီတဏှာမရှိရင်မဖြစ်ဘူးယန္တာပုဂ္ဂိုလ်ကဘဝတဏှာရှိမရှိမဖြစ်ဘူးဝိဘဝတနာတွေဘဝကိစ္စချင်းကိုလိုရှိပြီးတော့နောက်ဘဝမရှိပါဘူးဆိုပြီးလောကမှာဒီဘဝတဘဝတဲ့ခံစားလိုက်ပါပဲဆိုပြီးတော့ဘုကာလာရုပ်ဝါဒမျိုးတွေပေါ်တယ်တမလုံးဘဝမရှိဘူးဆိုပြီးလုံချင်တဲ့လင်းကနေကြောက်လို့အကုသိုလ်တွေဘဝဒုက္ခတွေအများကြီးကြောက်မှာလေဥစ္စာအဲဒီတနာဟာချင်းသင်္ကြန်တရားပဲတဲ့တရားဒုက္ခသစ္စာဖြစ်ဖို့ရဒုက္ခသမှုရိယသင်္ကြန်အစ်စ်မှန်ပဲသူကြည့်လို့ဒုက္ခရောက်လောကတတ္တဝါတွေမြင်ကားတာသူ့ကိုချမ်းသာကြောင်းမှကျင်မှနေတယ်ဒီတဏှာလေးရှိမှတို့နေလို့ကောင်းလောအောင်မင်းတဏှာလေးမရှိရင်၆တော်ကြီးရှိတယ်ဒါတဏှာလေးရှိအောင်လို့သူအားထုတ်နေရအပေါ်မကြီးပဲနဲ့တကူတည်းနေလို့ရှိရင်၆တော်ကြီးရှိလို့အပေါ်လေးရှိအောင်လုပ်ရတယ်သူတယောက်တည်းတချို့ကမနေတော့ဘူးတယောက်တည်းမနေတော့တဲ့ခါလေးအပေါ်ကြာပြီးတော့နှစ်ယောက်စကားပြောနေတာဒါမှသူကနေသာထိုင်တာရှိနေတယ်အဲဒီလိုတကူသောဝိတုပစ္စည်းကိုလိုချင်လာပြီဆိုရင်အဲဒီလိုချင်ပြီးတော့ဒါလေးရလာရင်ဒါလေးနဲ့ကိုအာရုံပြုပြီးငါရတယ်ဆိုပြီးသာယာနေရတာကပြောစရာကောင်းတယ်လို့ထင်ရတာပဲဒါတော့မှတစ်ခုနဲ့နေရာများတယ်နှစ်ခုမှနေရာကြမယ်ဆိုနှစ်ခုဆိုတော့ဒါကလည်းသနာနှစ်ခုဖြစ်ရတာပေါ့သုံးခုဆိုတော့သုံးခုဖြစ်ရတယ်လေးခုဆိုတော့လေးခုဖြစ်ရတယ်ဒါရီများတယ်လေကောင်းနေနေပဲဆိုပြီးတော့အများကြီးတခါလဲပြည်စုံလို့အားထုတ်ကြတဏှာကြီးဒါရီချမ်းသာခြင်းလို့လုပ်နေတာချမ်းသာကြောင်းတဏှာကြီးတို့ချမ်းသာပဲအောင်းမင်းနေတာလောကအလိုအားဖြင့်တော့သူကဟုတ်တို့ပဲဆိုတဏှာလေးကြီးမှလည်းနေလို့ထိုင်လို့ခေါ်မယ်ဒါမှကြည့်ရင်လည်းလောကထဲ၆တွေ့ပြီးပြင်းကြတော့ပြင်းနေတော့မှညာနာပုဂ္ဂိုလ်တွေဒါကြောင့်မနေနိုင်တာညာနာပုဂ္ဂိုလ်တဏှာကမရှိဘူးမရှိတော့လောကကြီးတစ်ခုလုံး၆တွေ့နေဘာမှပြောစရာမရှိတော့ဘူးဒါကြောင့်ဘဝထဲမှာသမရှိဘူးနိဗ္ဗာန်တခါတည်းရောက်သွားတယ်။အဲဒါတဏှာချင်းသင်္ကြန်ချင်းအစ်မှန်တရားပဲလို့သမှုရိယသစ္စာပဲလို့ညာစွာဘုရားသိရညာဖြစ်လာတယ်တဲ့ဒီညာဘယ်ကရတော့ဆိုပုပ္ပေရှိခါကလာကနာလို့သူတို့မကြဘူးကုန်သူသာဒါမေသူတရားတော်၌မကြဘူးတဲ့တရားတွေပါတဲ့နိဗ္ဗာန်တွေဆရာသမားတွေဆွေမျိုးတွေမိတ်ဆွေသင်္ဃာတွေလူတွေနဲ့တည်းစီက
ကြားလို့သိရတာမဟုတ်ဘူးတဲ့ကိုယ်တိုင်ချင်းကြံပြီးတော့ကိုယ်တိုင်တွေ့ပြီးတော့သိတာလေတရားတဲ့လို့ဆိုလိုပါတယ်တန်ခောပဏိဒံဒုက္ခသမုယအရိယသစ္စံပဟာတဗန္ဒီမေဘိကဝေပုဝေနသုတ္တံမေသူသကုံဥရပါရီညာနာဥရပါရီပညာဥရပါရီဝိဇာဥရပါရီအာလောကဥရပါရီဒိကဝေယံတို့တံခောပရိဒံဒုက္ခသမုဒယအရိယသစ္စံသို့သောဘောရှိသောသင်ဖြစ်ပွားကြောင်းအရိယသစ္စာတရားကိုဘာတာဗံပယ်စွန့်အာဤဣတိဤတို့မေငါအာပဝေရှိကာကလာအနန္တတိသုံးကြောင်းဘုကုန်သေးတာမလို့တရားတော်၌သေခုံပညာမျက်စိပြီပူရပါရိဖြစ်ပေါ်ခဲ့လေသည်ဉာဏ်အသိဉာဏ်သည်ပညာပြားဖြင့်သိသောပညာသည်ဝိဇာသို့တွင်သိသောဝိဇာဉာဏ်သည်အာလောကောအသိဉာဏ်ပညာသည်ဟူသောကြောင့်လင်းသည်ဥရပါရီဖြစ်ပေါ်ခဲ့လေသည်အဲဒုက္ခစစ်ကြောင်းဖြစ်တဲ့သမုဒိယသစ္စာတရားတဲ့တဏှာလေးပယ်သိမ့်တဲ့တရားပဲပယ်ရမယ်သိရင်ကြီးကြီးပယ်ရမှာပေါ့ဉာဏ်ကြီးဉာဏ်နဲ့မပယ်နဲ့ဉာဏ်ကြီးဉာဏ်နဲ့ပုဂ္ဂိုလ်ပယ်ရမယ်ဉာဏ်ကြီးဉာဏ်ပယ်မှပဲဉာဏ်မပယ်လို့ရှိတော့မဉာဏ်ဘူးယောဂဝေဒနာဖြစ်နေတယ်ယောဂစီကြောင်းသမုဋ္ဌာန်လေးရှိတယ်ယောဂစီကြောင်းလေးဘာကြောင့်ဖြစ်တယ်ဗမာဆရာကြီးကဗမာဆရာကြီးလိုက်ပေါ်တယ်နောက်နေငါဆရာကြီးနောက်နေငါငါဆရာကြီးလိုက်ဘလို့ကလည်းကိုယ့်အနေနဲ့ကိုယ်အကြောင်းနေကြကြတယ်ဗမာဆရာကြီးတော့ကိုဝိရောလေရောပြီးကြီးရောတလိတ်ရောဒီအကြောင်းရင်ကွာကြာတာနောက်နေငါဆရာတွေတော့လည်းသူကလည်းသူကပူတွေပါရင်းညာတွေလိုက်ပြီးတော့ဆရာကြတယ်သူကအကြောင်းအကြောင်းကြာပြီးအဲ့ဒီအကြောင်းတွေပယ်ရတာကိုဒီအကြောင်းတွေပယ်လိုက်မှသူဒီယောဂကင်းဒီအကြောင်းတွေတော့ပူတွေယူသတာတော့ချင်းဒီပူတွေသိစရတဲ့သေးတွေဆိုတာဟုတ်လို့သာတော့ချက်တာပဲဒီသေးစားဖို့တော့လိုခဲ့တယ်ဒီသေးစားရတာ ਨੇ ပူရိသတ်တယ်ဆိုတော့ဉာဏ်ပြပဲရှင်းနေလို့သာဘုရားဘာသာတရားနဲ့ဟောကြတယ်အဲပြီးကြီးတို့လေတို့တလိတ်တို့ဆိုလို့ရှင်ပြီးကြီးလေတလိတ်ကိုညင်စေနိုင်တဲ့အဲကင်းစေနိုင်တဲ့ညီမျှစေနိုင်တဲ့သေးအဲဒါမိဝဲရတာမိဝဲတော့အကြောင်းအကြောင်းကြီးပယ်လိုက်တဲ့အခါကျတော့အကျိုးတူတယ်ယောဂဝေဒနာကြီးကြောက်ပါအဲဒါလိုပဲတရားအကြောင်းဖြစ်တဲ့တရားကအကြောင်းတရားကတဏှာကနေဒီဖြစ်လာဘူးတဏှာလေးရှိရင်သူ့ကြောင့်မထက်ကထက်ကပြီးပြီးတော့ဒီတဏှာလေးကိုပယ်ရမယ်ဒီတဏှာလေးကိုမရှိမှမဖြစ်မှရင်းဒီတဏှာပယ်တာကလည်းတော့လောကူကူနဲ့ပယ်လို့ကမဖြစ်ဘူးလို့ပါလောကူကူနဲ့ပယ်တော့မဖြစ်ဘူးသူအမြင့်ပြတ်ပယ်ရမှာတဏှာကအကျံဆုံးကာယကံဝစီကံတို့ကျူးလွန်နေတဲ့တဏှာရှိတယ်ဝိတိကမခေါ်တယ်ဒါကသီလနဲ့စောက်တည်ပြီးတော့ဘယ်ရတဲ့သီလကျင့်နေလို့ရှိရင်သူကငြိမ်းပါတယ်သီလကောင်းကောင်းလုံးကျင့်လို့ရှိရင်အဲ့ဒီကာယကံဝစီကံတို့ကျူးလွန်နေသီလအဲ့ဒီတဏှာတွေတော့မပြည့်ဘူးဥပမာလောဘဆိုတာဖြစ်မှာပဲဖြစ်ပေမဲ့လို့ငါကသီလစောက်တည်နေတဲ့ပုဂ္ဂိုလ်ကသူများဥစ္စာကိုတော့မကိုတော့ဘူးပေါ့ခွင့်နိုင်အောင်လို့မကျူးလွန်တော့ဘူးပေါ့ဒီလိုပါတယ်ဒါမသိစားသာရသူတော်ဘာသားများပြီးမှတ်နိုင်တော့မကျူးလွန်ဘူးတော်ပါတော့လူချင်းမှုနဲ့တက်မှုတော့ဖြစ်တော့ပြောင်းမှာပေါ့အဲဒီလိုဟာလေးဒီရဲ့ကိုတောက်တည်တယ်အောင်လို့မပြည့်ဘူးအဲခាយကဝစီကမှကျူးနေတဲ့ကိလေသာတွေငြိမ့်နေတဲ့ဒါကဗီလာနဲ့ပယ်ရတယ်ဒါကသူတဲ့တိုးတက်ပြီးတော့သမာဓိသမထနဲ့သမာဓိနဲ့ပယ်ရအဲ့ဒါကဘာတွေပယ်တယ်ဆိုတော့ပရိယုဌာစိတ်ကူးရင်ဖြစ်နေတဲ့နှစ်သက်ပါရမှုရင်ဒီတိုင်းနေနေစိတ်ကတော့ဟိုဟာစိတ်ကူးပြီးနှစ်သက်ဗျာစိတ်ကူးနှစ်သက်ပြင်မှာပေါ့နှစ်သက်ယုံနဲ့ဒီလားကတော့မပြည့်သေးဘူးသူကမျက်စိနဲ့မြင်ုံနဲ့လည်းပဲသူကတချို့ဟာတွေမြင်ုံနဲ့မပြည့်ပါဘူးမြင်ပြီးတော့လှပတင်းတဲ့ဓာတ်တွေသဘောကျနေကြားပြီးတော့လှပတင်းအဲကောင်းတဲ့ဥစ္စာတွေသဘောကျနေနှစ်သက်နေတချို့ဟာတွေမပြည့်ပါဘူးတချို့ဟာတွေပြည့်တယ်ဟိုမှာနိစ္စဂီတတို့ဘာတို့တော့သွားပြီးတော့အဲ့ဒါမကြည့်ရမကြည့်အောင်နားမဆောင်ပါဘူးသိက္ခာစကြံစီပြီးတော့နေုံနဲ့နှိမ့်သက်ပြီးတော့နေုံနဲ့ကလည်းပဲသီလကမပြည့်ဘူးဒါပေမဲ့လို့သ
တမာရီကတော့ပြည့်တယ်။ဒါတမာရီဘာဝနာနဲ့အမြဲပြနှလုံးသွင်းနေအာနာပါနထွက်သွဝင်တဲ့ကိုထွက်တန်းဝင်တဲ့နှလုံးသွင်းနေတဲ့ဆိုလို့ရှိရင်အဲ့ဒီသနာမကြည့်အောင်ဖြစ်ဖို့အချိန်မှမရှိပဲထွက်ပြီးရင်ဝင်ပြီးရင်ထွက်ဒါကြီးတဲ့နှလုံးသွင်းနေရတာပေါ့အဲပထူကတိုင်းပထူစသည်ချင်းအမြဲပြနှလုံးသွင်းနေသာမင်မွေးရင်ခြေသေးလက်သေးသွားအရေးစသည်30ခုတော့လည်းအမြဲပြနှလုံးသွင်းနေအဲ့ဒီတော့အမြဲပြနှလုံးသွင်းနေလို့ရှိရင်ကိလေသာဖြစ်စီမမရပဲတဏှာနှစ်သက်ပါရခြင်းဘူးအချင်းမရဘူးသာသူငိမ့်နေတဲ့ဒါကလည်းပဲနိုင်တဲ့ခါပေါ်လို့မနိုင်ရင်တော့လည်းပဲဆွတ်သေးတာပဲဒီကသာမင်မွေးရင်ဖြစ်သေးလည်းပဲနှလုံးသွင်းနေပေမဲ့ဒီထဲကနေပြီးတော့နှစ်သက်ပါမှုကပြုံးမှာပြုံးမှာသူကကိုယ်တည်းကဆရာလေးတဲ့တုန်းကသနာပိသောတာမင်းကပိနောလဘာရတော်သာမသိဘူးမေးတယ်။ရားတော်ရီဟာအသေးအွယ်ငငယ်လေးတွေနဲ့တဲ့သာသနာ့ဘဝဝင်ပြီးရားပြုနေတယ်။ကာမဂုဏ်အာယုန်နေနဲ့စိတ်များဘယ်လိုများထိမ့်သိမ့်ပါလို့မေးတယ်။သူစိတ်နဲ့ဆိုရင်တောင်သိသေးတာပဲ။ကာမဂုဏ်အာယုန်နေသိမဝင်စားအောင်သိမသွားအောင်ထင်းသိမှုကတတော်ကတောင်းလေးတာပဲဒီကိုယ်တော်ဒီဘယ်နေရလို့ပြီးတော့ထင်းသိမှာတော့ဆိုတော့သူကနီးပြောတယ်မြတ်စွာဘုရားကတဲ့သူနီးပြထားတယ်ပထမဦးစွာသူကအကျဉ်းဆုံးကိုပြောတယ်သူကဘုသူရသိမများရတဲ့ပုဂ္ဂိုလ်လွယ်လွယ်ပြောမှာပဲဆိုပြီးအကျဉ်းဆုံးပြောဒီအရွယ်အားဖြင့်ကြည့်ပြီးတော့နှလုံးသွင်းရတယ်တဲ့အမိရွယ်ရှိတဲ့ပုဂ္ဂိုလ်အမိအနည်းအားဖြင့်မိခြင်းကဲဆိုနှလုံးသွင်းလိုက်တော့ကိလေသာမရှိဘူးတဲ့အမှန်နှမအရွယ်ရှိတဲ့ပုဂ္ဂိုလ်ရဲ့အမှန်ရင်းနှမရင်းကဲဆိုနှလုံးသွင်းလိုက်တော့ကိလေသာမရှိဘူးလို့ပြောတော့သဘောမကျဘူးသူစိတ်ဆိုတာကကြားတဲ့ထိမ့်သိလို့အမှန်ခရင်ပါတယ်တဲ့သူကအမှန်နှမလို့အရွယ်ရှိတဲ့ပုဂ္ဂိုလ်တွေလည်းဖြစ်နေတာပဲတဲ့မတတ်နိုင်ဘူးတဲ့သူကသူသဘောမကျဘူးမရောကိုတခါဘာသာရသာပိနောလဘာသာရသာမြေကဒုတိယတဏီပြတာအာသတိတဏီတည်းရှိပါတယ်ဆရာပေးတာအတုပနှလုံးသွင်းရတယ်တဲ့သံပင်မွေးခြင်းဒီသက်လက်သက်သွားအကြီးအပအကျော်ပြောနှလုံးသွင်းရတယ်သံပင်တွေနှလုံးသွင်းလိုက်ကိုကိုရသူများကိုရသဘင်တွေအကြီးသက်သက်ဆိုရင်ဘာမှနှိမ့်သက်စရာမရှိဘူးသဘင်တွေနှုတ်ပြီးတော့ပုံသားလားဘာမှနေတဲ့စရာမရှိဘူးအဲတော့သဘင်ကတခြားပဲအဲကိုယ်မှာပေါရောက်နေတဲ့အမွေးမင်းတွေဒါတွေကလည်းတခြားပဲခြေသေးလေသေးတွေထုတ်ပြီးတော့ကြီးစားတစ်ခုစီတစ်ခုစီဘာမှသုံးမကြဘူးအဲတွားတွေကတော့ယူနေကြကောင်းတယ်လို့ကတွားတွေထုတ်ထားမယ်ဆိုလို့ရှိရင်ဒါကတော့တော်တော်ကြီးနေကြကောင်းတယ်တိတ်နေတိတ်နေရမကြဘူးအဲတွားအကြီးကြီးလည်းဒါလည်းယူနေကြကောင်းတာပါပဲအသားတွေကြီးတဲ့ဆိုရင်အသားတွေအတုံးတုံးတွေချောက်ပြီးတော့ဒီချောက်ပြီးတော့ကိုယ်တွေကရှိတဲ့ညာအသားတွေစုပုံတိုင်းအသားပုံကြီးဖြစ်နေတော့ဒါလည်းဘာမှနေရာမကျဘူးအသွေးတွေတဲ့အသွေးတွေသာကြီးတွေပဲအကျော်တွေဟာအကျော်ယူကြီးတွေညာသိညွန်လည်းကောင်းတာပါပဲဆိုအယူတွေဦးတွေအသေးတွေဦးတွေကနေပြီးတော့ရှိတဲ့အစာသစ်အစာဟောင်းဆိုတဲ့ဂျင်းကြီးတွေနောက်ဂျင်းငယ်ကြီးတွေအဲဒီညွန်ရတွေပေါ်တော့ကျွဲတဲ့လေးတွေနှစ်ညချီတို့ညရီတို့ဒါတွေရှိတော့အဲဒီအာတုပါရီနှလုံးသွင်းရတယ်တဲ့ဒီအာတုပါရီနှလုံးသွင်းလို့ရှင်ရဲ့ကိလေသာတွေမရှိဘဲနဲ့ငြိမ်းပါတယ်လို့ပြောတော့ဒီတော့အဲသာနာပိသုဒ္ဓမေယာပါပြောတော့ဒါကတော့ကြားတယ်လေးလာပြီးတော့နေလို့ဘာဝနာနိုင်နေတဲ့ပုဂ္ဂိုလ်တွေဟုတ်သားပေါ်တယ်မနိုင်နေတဲ့ပုဂ္ဂိုလ်တွေသာသနာတော်ဝင်ဝင်ချင်းပုဂ္ဂိုလ်တွေစင်တာမလွယ်ဘူးတဲ့ဒီဥစ္စာ။ဒါမင်းမွေးခြင်းနှလုံးသွင်းခြင်းနဲ့ပဲမဲ့လို့ तू ကနှိမ့်သက်တာအောင်ဖြည့်ချင်းပြုံးမှတယ် तू ။ဟုတ်တယ်။ဒါမင်းနှလုံးသွင်းခြင်းနဲ့လှပါတဲ့သာမင်းသွားနှလုံးသွင်းခြင်းဒီကဘာကြမဲ့လို့ဥစ္စာ။သဘင်နဲ့လှအောင်လို့လုပ်ကြတာဘို့ तू က။အဲဒီအဲ့ဒီလိုလုပ်လို့ကြက်သားဥစ္စာချိုးသွားတယ်ယူစရာကောင်းတယ်ဆိုမဲ့သွားတယ်ချိုးလှအောင်လို့ချွေသွားလေးပါလေစိုက်ချင်းစိုက်ထားရည်ဒါပဲဥစ္စာ။သွားလေးရတယ်ပဲသူသွားကောင်းတယ်ဆိုပြီးတော့ဟိုမှာဓာတ်ပုံများရိုက်ပြီးတော့ပြရတာပဲသွားအဲဒါသူကအသားရစရာဖြစ်နေတယ်အဲတော့
ဘာဝနာဉာဏ်မြင်ဘာဝနာသမာဓိမြင်နေတဲ့ပုဂ္ဂိုလ်တွေအတွက်ဆိုရင်သာသိလာမပြောင်းဖြစ်ပါတယ်လို့ဆိုပြောတယ်။ဒါကြောင့်မို့သမထဘာဝနာအာထုခါစတော့ရတဲ့ကြတဲ့ဝင်ဖြစ်သေးတာပါပဲ။အဲနောက်တော့ဘိနောလဘာရောသမထေဘာပြောတယ်ဆိုတော့သူကအင်ဒိယတံဝရကိုပြောတယ်။အဲဒီမှာသဘောကျသွားတယ်။ညီညာကနေဒီကိလေသာကိုကြောင်းအများအားဆောင်ကြည့်ရတယ်။ပတိလေးနောက်ကလိုက်နေ။ကြာရကနာရကစာရကဒုတိယကဒီကုသနာရကနောက်ကပတိလေးနောက်ကတင်ပြီးတော့ခါတယ်။ဒက်ကြလိုက်ပြီးတော့ကျူမှတ်ရတယ်လို့ပြောတော့မှဒါတော့ဟုတ်လို့ကြာကြည့်ရတယ်။တခါတည်းကသူလည်းပဲသတိထားပြီးတော့လည်းကကောင်းတယ်သတိထားတဲ့ခါကျရင်စိတ်တွေလည်းကလည်းဖောက်ပြန်ရမှာပြောနေတော့တယ်သူကသတိထားသွားတဲ့ခါနည်းနည်းတော့တယ်ဆိုပြီးတော့နမတော်လက်ခံအဲ့ဒါသမာဓိမမြင်သေးခင်တော့သမာဓိကမ္မထာအားထုတ်နေရင်လည်းຢာတဲ့မှာတဏှာတွေဝင်ပြေအောင်မှာပါပဲသို့တော်လည်းပဲအာမထုတ်တဲ့ပုဂ္ဂိုလ်နဲ့ဆိုင်ရင်တော့အားထုတ်နေတဲ့ပုဂ္ဂိုလ်ကပုံမဲ့သစ္စာပါလေ။နောက်နိုင်နေသွားတဲ့ခါကျတော့ဒီတဏှာမပြစ်နိုင်ဘူးငြိမ့်သွားပါလေ။ဒါပေမဲ့လို့အစင်မပြငြိမ့်မလားလို့ဆိုတော့ဒီလိုမဟုတ်ဘူး။အကြောင်းညွှန်တဲ့ခါကလာသူတခါပြန်ပြီးတော့ဖြစ်နိုင်နေတာပဲ။ဒါကြောင့်အကြောင်းညွှန်တဲ့ခါကလာဖြစ်နိုင်နေတာကအနုပြကိလေသာခေါ်တယ်တဲ့။အဲ့ဒီအနုပြကိလေသာဘယ်မှာငြိမ့်လို့ဆိုတော့ဝိပဿနာကျူမှငြိမ့်နေ။သွားကြွားစိတ္တနဲ့ယုံနာနေလိုက်ပြီးတော့သူအနုပြကိလေသာတွေငြိမ့်ပါ။ဒါလည်းဝိပဿနာနဲ့ငြိမ့်တာကတော့ကျူမိတဲ့အယုံသာငြိမ့်တယ်မကျူမိတဲ့အယုံမှမငြိမ့်ဘူး။အဲလုံးလုံးညင်းတာကတော့အရိယမဂ်ပညာကြမှာအကုန်လုံးညင်းတာအရိယမဂ်ပညာသောတာပန်ဒီမဲ့သရမီမဲ့နာမီမဲ့အရဟတမဲ့အရိမဂ်ပညာတွေကြောင့်အာထုဝါအရိမဂ်ပညာတွေကြောင့်လို့ညင်းတော့အကုန်လုံးညင်းပြီးတော့သွားတယ်။ဒါကြောင့်ဝိပဿနာပညာအရိယမဂ်ပညာတို့ဖြင့်ပယ်ရမယ်တရားတဲ့ဒီတဏှာလေးပယ်ရမယ်သောတာပန်ဒီမဲ့လည်းပယ်လိုက်ရင်ပယ်လေးပါးကျနိုင်အောင်ကျန်းသန်းတဲ့တဏှာတွေညင်းပါအနာဂါမိမဲ့နဲ့ပယ်ရလို့ရှိရင်ကာမဘုံဖြစ်စေနိုင်တဲ့တဏှာတွေကာမအာယုန်တွေပါရတဲ့တဏှာတွေငြိမ့်ပါအရဟတမဲ့နဲ့ပယ်လိုက်တဲ့အခါကျတော့ဘယ်တဏှာမှမရှိတော့ဘာမှသူနှိမ့်သက်တာမရှိတော့ဘူးဘယ်အာယုန်တွေဘယ်ဘဝတွေဘယ်လိုဖြစ်မျိုးတွေမှကောင်းတဲ့ချမ်းသာတယ်လို့မတင်ဘူးကာယမှုတွေဘာမှမဖြစ်ဘူးအဲဒီလိုအရိယာမဲ့၄ပါးနဲ့ပယ်ရမယ်တရားပဲဒီလိုပယ်လိုက်မှတဏှာကင်းတော့မှခုနဆင်းရဲကဘဝအသိမဖြစ်ဘဲနဲ့ဓာတိဒုက္ခငြိမ့်မယ်ပူခြင်းနာခြင်းသိခြင်းစသဖြင့်ဆင်းရဲဒုက္ခတွေငြိမ့်မယ်အကုန်လုံးဆင်းရဲဒုက္ခတွေငြိမ့်ပါတဲ့ဒါကြောင့်ဘိက္ခဝေယံတို့ဤရန်ခောပနာဒုက္ခသမုဒိယအရိယသစ္စံတံခောပဏိရာဒုက္ခသမုဒိယအရိယသစ္စံသို့သောသဘောရှိသောဤဆင်းရဲဖြစ်ပွားကြောင်းအရိယသစ္စာတရားကိုပဟာတဗံပယ်အဤပဟာတဗံသီလသမာဓိပညာတို့ဖြင့်အစဉ်တိုင်းပယ်အဤပဟာတဗံဝိပဿနာပညာအရိယမေပညာတို့ဖြင့်အစဉ်တိုင်းပယ်အဤဣတိဤတို့မေငါအာပုဗေစိကာကာလာနန္ဒသူတို့မကြဘူးကုန်သေးသောဓမ္မေသူတရားတော်၌သေကုံပညာမျက်စီသီဝတာပါရိဖြစ်ပေါ်ခဲ့လေသည်ဉာဏံပညာသည်ပညာပြပင်သီသောပညာသည်ဝိဇာသို့ရင်းသီသောဝိဇာဉာဏ်သည်အာလောကပညာပညာသည်သောရောင်လင်းသည်ဟူတာပါရိဖြစ်ဖြစ်ပေါ်ခဲ့လေသည်အဲဒီမှာတဏှာဆင်းရဲကြောင်းတရားပဲအရိယာတို့အရိယာဆင်းရဲကြောင်းအရိယာသစ္စာတရားပဲဆင်းဖြစ်ပွားကြောင်းအရိယာသစ္စာတရားပဲလို့ပြီးတာကဒါကသစ္စာညာဒီတဏှာကိုပယ်ရမယ်ဆိုတာကပယ်ရမယ်လို့ပြီးတာကဒါကသစ္စာညာခေါ်တယ်သမုဒယသစ္စာနဲ့သာပြီးတော့ပြုတင်ပြုလိုက်တဲ့ကိစ္စကိုနားလေသဘောပေါက်တော့ပယ်ရင်ပယ်လိုက်တဲ့တရားပဲပယ်ရမယ်တရားပဲလို့သူနဲ့စပြီးတော့လုံးသိမ့်လုံးထက်တဲ့ကိစ္စကိုနားလည်သွားတော့သူကကိစ္စညာခေါ်တယ်။ဘုမာရေတလင်းရှင်းတဲ့ပုဂ္ဂိုလ်ဟာမောက်နေတဲ့နေရာဆိုရင်ဖြိုပြရမယ်၊ထိုက်နေတဲ့နေရာဖို့ရမယ်၊သူညောင်ခလုတ်တွေကြည့်ရင်ဒါတွေပယ်ရှားလိုက်ရမယ်။အဲဒါသောသောကနေပြီးတော့သဘောပေါက်ပြီးတော့သိတယ်။အဲဒါကိစ္စပဲရေတလင်းညီအောင်ပြုတဲ့ကိစ္စ။အဲ့လိုပဲဒီမှာသမှုရသစ္စာကိုပယ်မှပဲဖြစ်မယ်ဒါမှဒုက္ခနေမယ်ပယ်နေပယ်နေတရားပဲလို့သဘောပေါက်သွားတာကဒါကိစ္စညာခေါ်တယ်
နော်ပယ်ပြီးပြီလို့သဘောကျတာကတော့ဘုရားကတော့ကတ္တညာပေါ်တယ်အဲ့ဒါတပိုက်ကြံနေတယ်ဟုတ်လားအဲ့မြတ်စွာဘုရားပယ်ရင်ပယ်ရိုက်တာတော့ပြီးပြီအဲ့ဒါပယ်ပြီးပါဗလားလို့ဆိုတော့ပယ်ပြီးပြီဆိုတဲ့ကြောင့်မြတ်စွာဘုရားဝန်ခံတဲ့တန်ခေါ်ပဏိဒံဒုက္ခသမုရိယအရိယသစ္စံပဟိနာတိမေဘိကဝေပုဝေနသောသူတို့ဒါမေသူသကုံဥဒါပါရီဉာဏဥဒါပါရီပညာဥဒါပါရီဝိဇာဥဒါပါရီအာလောကဥဒါပါရီဘိကဝေယံတို့တံခောပဏိဒံဒုက္ခသမုရိယအရိယသစ္စံသို့သောသဘောရှိသောဤစင်ဖြစ်ပွားကြောင်းအရိယသစ္စာတရားကိုပဟိနံပယားခဲ့လေသည်ပယ်ခြင်းကိစ္စကြီးလေသည်ဣတိရောမင်္ဂအမှုမေရှိခာကလကနာနောတိတုမကြဘုဂုသောဓမ္မတုတရားတော်၌သကုံပညာနေသည်သီဥဒပါရီသင်္ချာဖြစ်ပေါ်ခဲ့လေသည်ညာနာပညာသည်ပညာပြပြန်သောပညာသည်ဝိဇာအထုတွင်သည်တော့ဝိဇာညာသည်အာလောကပညာညာပညာသည်ဥဒရောင်လင်းသည်ဥဒပါရီသင်္ချာဖြစ်ပေါ်ခဲ့လေသည်သာဝန်ခံပေါ်ဒီသမှုရာသစ္စာကိုပယ်ရသည်ဤတော့ပယ်တာကိုပင်ပါဏပတိဝေရာခေါ်သည်သမှုရာသစ္စာကိုပယ်ရသည်ဤတော့ပေရာကိုပင်ပါဏပတိဝေရခေါ်သည်သမှုရာသစ္စာကိုပေရသည်ဤတော့ပေရာကိုပင်ပါဏပတိဝေရခေါ်သည်ပေးရမယ်တရားပဲပေးရသူကြောင့်ခလုတ်ကြီးပေးရသလိုပဲပေးရတယ်ဒီပေးရသလိုသူ့ပေမအကြောင်းကိုပယ်လိုက်မှအကျိုးဖြစ်တဲ့ဆင်းရဲတရားတွေငြိမ့်တော့ပေးရတယ်တရားပဲအဲ့ဒီပေးရတဲ့တရားကိုပယ်လိုက်တာဒီလိုပယ်တာကိုပင်တဲ့ပယ်လိုက်တာကိုပဲမဟာနာပတိဝေရခေါ်တယ်ပါဏပယ်ခြင်းပတိဝေရသုရွေသီတာပယ်ခြင်းဒီပင်နဲ့သုရွေသီတာသူကသိတာမဟုတ်ဘူးအာမပြုတာမဟုတ်ဘူးပယ်တာကိုပဲသူသုရွေသီတယ်လို့ခေါ်တာပဲမဟာနာပယ်ခြင်းပฏิဝေရသီခြင်းနဲ့ပယ်ခြင်းဒီပင်နဲ့သီခြင်းပယ်ခြင်းကိုပဲပယ်တာကိုပဲသိတယ်လို့ဒီမှာသုံးထားတယ်အဲသူကအာယုပြုသိရတာမဟုတ်ဘူးသူကဒါကြောင့်မို့ဒီမှာဒီသံဃာကပါတယ်သံဃာကလည်းဒီမှာဤတို့ပယ်ရာကိုပင်နဲ့ပင်ပင်လေးပါတယ်မှာဘုရင့ကမပါဘူးတင်မှာဤတို့သိတာကိုပฏิဝေရခေါ်တယ်ဆိုတော့အတည့်ပဲသိတာကိုဤတို့ပိုင်းခြားသိတာကိုပိုင်းခြားသိတဲ့ထိုးတွင်းသိတဲ့သဘောလို့ခေါ်တယ်ဆိုတော့ဒါအတည့်နေတာကတော့ဒီဥစ္စာအတည့်မဟုတ်ဘူးဒါကတော့တင်စားထားတဲ့သဘောဖြစ်နေလို့ဤတို့ပယ်ရာကိုပင်ပေရာဟာပေရာပဲသိတာမဟုတ်ဘူးဒါပဲမဲ့လို့ဒီပေရာကိုပဲသိတယ်လို့ဒီမှာသုံးထားတယ်ဘာနာပတိဝေရာဘာနာကပယ်ခြင်းပတိဝေရာကထိုးထွင်းရဲ့ပြီးခြင်းပယ်ခြင်းဒီပင်နဲ့ထိုးထွင်းရဲ့ပြီးခြင်းပဲတဲ့ပေရာနဲ့ထိုးထွင်းရဲ့ပြီးတာအတူတူပဲပေရာကိုပဲထိုးထွင်းရဲ့ပြီးတယ်လို့ဒီမှာခေါ်ထားပါပဲတဲ့သမှုရာသစ္စာတော့အဲ့တော့သမှုရာသစ္စာဆိုတာပယ်ရတယ်ဒီသိနေုံနဲ့မပြီးဘူးသိနေုံနဲ့ကိစ္စမပြီးဘူးဒိဋ္ဌနာဟာဆင်းရဲကြောင်းတရားပဲလို့ဒီလိုသိနေုံနဲ့ဒုက္ခမငြိမ်းဘူးသူ့ကိုပဲကိုပဲမှာ
ပဲဆိုပါနဲ့တော့မင်းသွားရောမလာနဲ့တော့ဆိုပြီးရိုက်ထုတ်လို့လည်းပြတော့မရှိဘူးသူကအစင်နဲ့အထုတ်သွားလို့ငြိမ်းမှဖြစ်တာသူကဟုတ်လားယောဂဝေဒနာတွေဖြစ်တော့ဒီယောဂဝေဒနာတွေကိုပယ်ရမယ်ဆိုပေမဲ့လို့ယောဂဝေဒနာတွေသွားကြရောကွာလို့တွန်းပြလိုက်လို့လည်းဖြစ်တာမဟုတ်ဘူးသူစေစားမှစေစားတော့အစင်နဲ့တဖြည်းဖြည်းနဲ့တခါလဲယောဂတွေကုသတွေကောင်းကောင်းပြီးတော့တဖြည်းဖြည်းနဲ့ဟောနေကောင်းထိုင်ကောင်းကြားမှမဖြစ်တာလေအဲ့ဒါလိုပဲသမုဒိယတဏကိုဝဟအစင်တိုင်းကျင့်ရတယ်ပိလာကစပြီးခုနပြောတဲ့တိုင်းကျင့်ရတယ်ပိလာကျင့်နေတာလဲသူအဲ့ဒါပဲနေတာပဲပိလာယူသည်ကျင့်နေတဲ့ပုဂ္ဂိုလ်သာကျင့်နေကျင့်နေပဲနေတာသမာဓိပွားများနေတဲ့ခုနကပြောခဲ့တဲ့အတိုင်းထွက်တဲ့ဝင်တဲ့ကိုထွက်တဲ့ဝင်တဲ့ရှုနေတယ်ရှုတိုင်းရှုတိုင်းသာအဲ့ဒါသမုဒိယသစ္စာတရားတွေပဲနေတာပါပဲသူပရိယုဌာသမုဒိယတွေဒီကူထဲမှာဖြစ်နေတာတွေပဲနော်။သာမင်မွေးခြင်းခြေသေးလဲတဲ့အစဒီနှလုံးသွင်းနှလုံးသွင်းနှလုံးသွင်းနဲ့ပဲနေတာပါပဲ။ဒါနဲ့လည်းမပြီးဘူးဝိပဿနာရှုတော့ဘောရှုတိုင်းရှုတိုင်းမြင်တယ်ကြားတယ်ဖောင်းတယ်ပိန်တယ်ထိုင်တယ်ထိတယ်ကြွေးတယ်စတယ်စသည်ရှုတိုင်းရှုတိုင်းသာသမှုတဲ့သစ္စာတွေပဲနော်။အဲဒီမရှုမိလို့ရှိရင်အဲ့ဒီအာယုန်တွေမှာသူကတဏှာဖြစ်မယ်။မြင်ရကနေပြီးတော့တဏှာဖြစ်မယ်။ကြားရကနေပြီးတဏှာဖြစ်မယ်။ကိုယ်ရဆန်ရကနေတနာပြင်းမယ်၊လှူရကနေတနာပြင်းမယ်၊ထိရကနေတနာပြင်းမယ်။ဒီကုသဇာကြာစီရကနေပြီးတော့လေတနာလေးပါရမှုလေးဖြစ်လာမယ်။အဲ့ဒါဒီမဖြစ်အောင်ကမြင်နိုင်ကြတဲ့ဓဝါချောက်ပါပေါ်တိုင်းပေါ်တိုင်းနေလိုက်ပြီးတော့ယူနေရတာ။ဟိုမှာတဲကနေချောက်ပြီးတော့ယူနေတော့ယူတိုင်းယူတိုင်းဒီအဲ့ဒီတနာပါရမှုကမဖြစ်အောင်ငြိမ်းနေ။အဲ့ဒါပဲနေတာလေလား။အဲ့ဒါသိနေတယ်လို့ခေါ်တယ်။သမှုရသစ္စာကိုသိတယ်လို့ခေါ်တယ်ပြော။ဒါမှသူကသိရင်ငြိမ်းမှာသာမန်ကြီးပဲနောက်ဆုံးကြတော့အရိယမေဃသစ္စာဖြစ်သွားမေဃသစ္စာဖြစ်တဲ့အခါနိဗ္ဗာန်အောင်ပြုတာပါပဲတဏှာကိုလည်းနှလုံးမှုသွင်းပါဘူးတဏှာဆင်းရဲကြောင်းတရားပဲဒီလိုလည်းနှလုံးမှုသွင်းမှုဒီလိုလည်းဘာမှဆင်ញင်တာမဟုတ်ဘူးသူကဆင်းရဲခြင်းနဲ့နိဗ္ဗာန်ဖြစ်ပြမှုဆင်းရဲသင်္ခါရတွေငြိမ်းတဲ့နိဗ္ဗာန်ပြုတ်ကနေရောက်ပြီးတော့ပြီးသွားတယ်အဲဒီလိုပြီးသွားလိုက်တာနဲ့ဟောဒီတဏှာမဖြစ်နိုင်တော့ဘူးဘောဓပါတိမဲ့ဆိုရင်ဘယ်လေးပါးကြာလို့တဲ့တဏှာတွေအကျဉ်းနေမဖြစ်ဘူးအနာဂါမိမဲ့ဆိုရင်ကာမဂုဏ်တွေပါရမဲ့တဏှာမဖြစ်တော့ဘူးသူကသူငြိမ်းပါရာထမဲ့ဆိုရင်ဘာတဏှာမှဖြစ်တော့ဘူးသာမုတဏှာတွေအကုန်လုံးငြိမ်းပါအဲဒီလိုငြိမ်းသွားတာဟာဗာပယ်လိုက်တာပဲသူအဲဒီပယ်တာကိုပဲသိတယ်လို့ခေါ်တယ်အမှားကြီးအဲဒီမေခဏမှသိတာကနိဗ္ဗာန်ပဲသိတယ်ပြင်ဘာမှမသိဘူးဒါပေမဲ့လို့နိဗ္ဗာန်သိလိုက်တာနဲ့ကိလေသာငြိမ်းသွားဒီတဏှာတွေငြိမ်းသွားဒီတဏှာငြိမ်းသွားတော့တဏှာကိုလည်းပဲအဲပြီးတယ်လို့ခေါ်ရတယ်ပယ်သောအခြင်းပြီးတာတဲ့ပယ်တာကိုပဲပြီးတယ်ခေါ်တာတဲ့လူရင်းကသူကပယ်ဖို့ရကလူရင်းတဲ့အဲဒနာအစင်းရဖြစ်စီရတယ်လို့ဒီလိုပြီးတာလေးကလူရင်းမဟုတ်ဘူးတဲ့သူပယ်တာကလူရင်းတဲ့အဲပယ်ခြင်းကိစ္စပြီးသွားလို့ရှင်တာပြီးတာဒါမှမဟုတ်ဒီမှာသမုဒိယသစ္စာကိုပယ်ရသည်တို့ပယ်တာကိုပင်ဘာနာပတိဝေဒါခေါ်သည်ဒါလေးရေးကြည့်တယ်နော်တိုင်းဆိုစမ်းပါသမုဒိယသစ္စာကိုပယ်ရသည်သမုဒိယသစ္စာကိုပယ်ရသည်ဤတို့ပယ်ရာကိုပင်သုဒ္ဓေယဘာနာပတိဝေဒခေါ်သည်ဘာနာပတိဝေဒသမုဒိယသစ္စာကိုပယ်ရသည်သမုဒိယသစ္စာကိုပယ်ရသည်ဤတို့ပယ်ရာကိုပင်သုဒ္ဓေယဘာနာပတိဝေဒခေါ်သည်ကျမ်းမာလေးပြီးမှတော့မဟုတ်ဘူး။ဒါကသိအောင်မှာပါပြည်သေးဘူး။ဒီလိုဆိုတရားနည်းနည်းအဆက်ဝေးတော့ကြံဒီကရခီးသွားကြရတဲ့အစီအစဉ်နဲ့နောက်မေတ္တာမရအောင်လို့ဆင်းပေါင်းလာကြည့်။ပေါင်းလာစု9ရက်ဆိုရင်ဒီကသွားကြကြည့်။သွားကြကြည့်ပြီးတော့ပြန်လာတော့ဘယ်တော့မှရောက်မလဲဆိုရင်တခုလာပြီးတော့မှီကောင်းမှရလို့လား။ဒီလာပြီးတော့မှပြန်ရအောင်အဲ့ဒီလောက်ကြမှာဆက်ပြီးတော့ဟောရမယ်တော့နောက်ပိုင်းတော့ဒီရက်လောက်ဟောရင်တော့ကုံကောင်းကုံပါလိမ့်မယ်
မကုန်ရင်လည်းနှစ်ရက်လောက်ပေါ်အောင်မှမဟုတ်ဘူး။ကြာမှလေးတယ်သူ။အဲဒါနောက်တစ်ခါကျတော့စာရွက်ကလေးယူခဲ့ကြစာရွက်ပေးကြမလို့ကုန်ပြီစာရွက်ကုန်ပြီ။ဘူးသိအောင်တော့စာရွက်ရောက်အောင်ကုန်သွားပြီ။ဟုတ်ကြတယ်အခုခုပြောတာ။အဲဒါနောက်တစ်ခါကျတော့လာနေတဲ့ပုဂ္ဂိုလ်တွေကတကူလာပြီးဆက်ပြီးတော့ဟောရအောင်။ဒီနေ့ပြသိအောင်လို့ဒီနေ့ဒုက္ခသစ္စာနဲ့စပြီးတော့သစ္စာညာ၊ကိစ္စညာ၊ကတ္တညာသုံးခုပြီးပါနော်။သမုဒယသစ္စာနဲ့စပြီးတော့လည်းကိစ္စသစ္စာညာ၊ကိစ္စညာ၊ကတ္တညာသစ္စာညာဆိုတာဒါကဒုက္ခသစ္စာတရားပဲလို့သိတယ်။ဒါသစ္စာညာကိုဒါကသမုဒယသစ္စာတရားပဲလို့သိတယ်။ဒါသစ္စာညာကိုလည်းကိစ္စညာဆိုတာဒုက္ခသစ္စာနဲ့စပြီးပြုတင်တာသမုဒယသစ္စာနဲ့စပြီးပြုတင်တာဒုက္ခသစ္စာနဲ့စပြီးပြုတင်တာပါလဲဆိုရင်ပိုင်းခြားသိရမယ်။ပိုင်းခြားသိအောင်ကိုအထောက်အမယ်။သိအောင်ကိုလောအောင်မသိရင်မဖြစ်ဘူးလား။သိအောင်ကိုကျွတ်အောင်။ဒါမှမဟုတ်သိအောင်ကျွတ်နေရတယ်။အဲသမုဒယသစ္စာနဲ့စပြီးတော့ပြုအောင်လုပ်ကိစ္စပယ်ရမှာတဲ့။ပယ်ဖို့ပယ်ရမယ်ဆိုရင်ညင်းအောင်ကိုလောအောင်မယ်လေ။ပယ်ဆိုလဲညင်းအောင်လောအောင်ပါပေါ့။ဒါညင်းအောင်လို့ပဲအထုတ်နေတာမြင်တိုင်းမြင်တိုင်းကနာမဖြစ်အောင်ကြားတိုင်းနားနဲ့စားတိုင်းတွေ့ထိတိုင်းကိုယ်နဲ့စားတိုင်းလှုပ်ရှားတိုင်းဓွား၆ပါးကပေါ်တိုင်းပေါ်တိုင်းမှာကနာမဖြစ်အောင်နောက်ဆုံးကြတော့အရိယာမညာရောက်သွားရင်အဲ့ဒီအရိယာမညာဖြင့်ပယ်သိမ့်ပယ်ရတဲ့တဏှာတွေလုံးလုံးမပြတ်အောင်လို့ခုအထုတ်နေရတာအမြင့်ပြအောင်လို့အထုတ်နေရတာအဲအမြင့်ပြသိနိုင်တယ်ဖြေးစားရတယ်လို့အမြင့်ပြအောင်အထုတ်နေရအဲ့ဒါကျူးရင်ကျူးရတဲ့ကိစ္စကိုပြီးလို့သာကိစ္စညာခေါ်တယ်နောက်ပြီးတော့ဒုက္ခသစ္စာပိုင်းခြားသိပြီးပြီအမှုရသစ္စာပယ်ပြီးပြီလို့ဒီလိုပြီးတာကတော့ဒါကကတ္တညာခေါ်တယ်ပြုပြီးသားကိစ္စပြီးပြီးမှပြီတော့ကိစ္စပြီးရင်ပြီးမှပြီအဲ့ဒါကအဲ့ဒါကတော့ကိုပြီးမှပြီသေးတယ်ပြီးမှပြီသေးတော့ဒီညာတော့ဖြစ်သေးဘူးသာဘယ်ကြမှာဖြစ်မလဲသူသေးချာအပြည့်စုံကတော့ဘုရားနာဖြစ်မှဖြစ်မှသစ္ဆောကနာညာကြမှာဖြစ်မှသူကအဲ့ဒါရောက်ဒီမှာစေနောက်ကာလမေခနာမှာလေးသစ္စာသိတာသစ္စာညာနဲ့သစ္စာညာဆိုတာကဘယ်ခါဖြစ်တာတို့ဆိုရင်ဒီကာလမှာလည်းဖြစ်တတ်သည်နောက်ကာလမှာလည်းဖြစ်တတ်သည်မေခနာမှာလည်းဖြစ်တတ်သည်သုံးဌာနလုံးဖြစ်တယ်နော်မေခနာစေဆိုတာမဲ့ရဲ့စီပေါ့မဲ့မရောက်ခင်ကလည်းဖြစ်တတ်သည်နောက်ဆိုတာလည်းမဲ့ရောက်ပြီးတဲ့နောက်အဲ့ဒါစေနောက်ကာလမေခနာမှာလေးသစ္စာပြီးတာသစ္စာညာအခုတော့ဒုက္ခနဲ့သမုဒယပဲပြီးသေးတယ်မြေရမဲကမရောက်သေးဘူးခဲခဲပါလေးဆိုသားမအောင်လို့စေနောက်ကာလမေခနာမှာလေးသစ္စာပြီးတာသစ္စာညာစေနောက်ကာလမေခနာမှာလေသစ္စာသိတာသစ္စာညာစေနောက်ကာလမေခနာမှာလေသစ္စာသိတာသစ္စာညာစေနောက်ကာလမေခနာမှာလေသစ္စာသိတာသစ္စာညာဒီနောက်ကာလဈေးကာလနောက်ကာလဒီတော့မေခနာဈေးနောက်ကာလဈေးကာလနောက်ကာလမေခနာသုံးခုဈေးကာလကဘယ်ဈေးတုံးဆိုမေခနာရဲ့ဈေးပေါ့နောက်ကာလကဘယ်နောက်တုံးဆိုမေခနာရဲ့နောက်ပေါ့အဲ့တော့မဲ့မရောက်မီဈေးဖို့ကာလကလည်းပဲဒီသစ္စာညာဆိုတာဈေးမဲ့ရောက်ပြီးတဲ့နောက်မှာတော့သူပြောကြအောင်လို့အဲ့ဒီမှာလည်းဈေးမဲရောက်နေသေးခါလားမဲညာနယ်လည်းဒီသစ္စာကိုသိပါတယ်ဒါသုံးဌာနလုံးသိတယ်ဒီလိုဆိုလို့ရတယ်ရှင်းနောက်ကာလမဲခဏမှလေသစ္စာသိတာသစ္စာညာဣဒံခောပနာဘိကဝေဒုက္ခအရိယသစ္စာ
စသည်ဖြင့်အဲဒါဒုက္ခအရိယသစ္စာပဲလို့ပြီးတယ်ညာဒါကသမုဒိယသစ္စာပဲလို့ပြီးတယ်ညာဒါနိရောဓသစ္စာပဲဒါမေဃသစ္စာပဲလို့သစ္စာ၄ပါးကိုပြီးတယ်ညာသစ္စာညာခေါ်တယ်အဲဒီသစ္စာညာဘယ်ကဖြစ်တုံးဆိုမဲမရောက်ခင်သောသောပိုင်းကလည်းဖြစ်ပါတယ်။တရားထုတ်နေရင်ဖြစ်ပြနေတဲ့တရားတွေဆင်းရဲတွေကြီးတယ်ပဲလို့သိလာတာကိုအဲ့တော့ရှင်းဖို့ကဖြစ်တာပေါ့။နောက်အရိယာမေရောက်တဲ့အခါကသူပြောကြရမလို့နိဗ္ဗာန်ကိုသိလိုက်တာနဲ့ဒါဆင်းရဲတရားဖြစ်ပြနေတဲ့တရားတွေဆင်းရဲတွေပဲဆိုတာသိပါတယ်။နောက်မေတ္တာရောက်ပြီးတဲ့နောက်ပြန်စဉ်းစားတဲ့အခါကျတော့လေဒီလိုဖြစ်ပြနေတဲ့တရားတွေဆင်းရဲတွေပဲဆိုတာပြန်ပြီးတော့ဒီလိုသိနိုင်မှာ။ဆိုတော့ဒီကာလနောက်ကာလမေခဏသုံးဌာနလုံးမှာသစ္စာညာကဖြစ်တယ်တဲ့ဒီနောက်ကာလမေခဏမှာလေးသစ္စာသိတာသစ္စာညာဒါကလွယ်ရောက်တာမဟုတ်ဘူးညာဒီတော့ကဒီဟာတဲ့နဲ့စပြီးဒီကအမနာညာဒီကြီးတွေဆိုရမှာပေါ့ဓမ္မတော့ကမင်းနဲ့တဲ့တုန်းကအဲဒီတော့ကဝါလာတွေခိုင်းနေကြွဲတာဒီသစ္စာလေးပါးလေးအဲမဲညာတခုတည်းနဲ့အကုန်လုံးသိတယ်မှတ်ပြီးတော့အယူဝါဒတွေလွဲကုန်လို့ဒီမှာကထာဝတ္ထုမှာရှင်းထားရတာကကထာဝတ္ထုမှာဈေကာလကရောနောက်ကာလကရောအကုန်လုံးပေါင်းပြီးတော့ဟောထားတဲ့ဥစ္စာကိုသူကမဲခဏမှာဖြစ်တဲ့ဉာဏ်တွေပဲဆိုပြီးတော့သစ္စာလေးပါးသိတဲ့ဉာဏ်က12ခုရှိတာကိုဒီမှာ12ခုရှိတော့အကုန်လုံးမဲညာ12ခုရှိတယ်ဆိုပြီးတော့ဒီလိုဝါဒတွေရှင်းတယ်လို့ပြန်တာကသူကအခုဒီသစ္စာညာကမဉာဏ်ကြီးတဲ့မဟုတ်ဘူးသစ္စာညာရှင်းဖို့ကဖြစ်တယ်ဆိုရင်ဝိပဿနာညာနေသိဉာဏ်နေပေါ့အဲမဲ့ရပြီးတဲ့နောက်ဖို့မှာဖြစ်ကြတယ်ဆိုတော့ပစ္စောခဏညာပေါ့မဲ့ခဏမှာဖြစ်တယ်ဆိုတော့မဲ့ညာဟောသုံးခုလုံးပါတယ်သူကရှင်းဖို့ကဝိပဿနာညာလည်းပါတယ်နောက်ဖို့ကသိဉာဏ်နဲ့ပစ္စောခဏညာလည်းပါတယ်မဲ့ညာလည်းပါတယ်ဒါသစ္စာညာကသုံးထားတာလုံးဆိုင်တယ်လို့ဒါကိုနားလည်အောင်လို့ဒီအမှုကလေးပေးထားတယ်ဒါမကောင်းပါလေသူကရှင်းနောက်ကာလမေခဏမှာလေးသစ္စာပြီးတာသစ္စာညာဆိုပြီးရင်ပယ်ရင်ဆိုင်ပွားရင်ပြီးနှင်ကိစ္စညာနဲ့ဒါလည်းနောက်တချို့တွေကမဟုတ်ရသေးဘူးဒါပေမဲ့လည်းဒါလေးဒီလိုမျိုးပါတော့ဆိုလိုက်မှလည်းအကျမ်းပါဆိုပြီးရင်ပယ်ရင်ပြီးရင်ဆိုင်ပွားရင်ဆိုင်ပွားရင်ပြီးနှင်ကိစ္စညာသီးသင်ပယ်သင်ပိုက်ပွားသင်သီးနှင့်ကိစ္စညာသီးသင်ပယ်သင်ပိုက်ပွားသင်သီးနှင့်ကိစ္စညာသီးသင်ပယ်သင်ပိုက်ပွားသင်ဒုက္ခသစ္စာညာသိတဲ့တရားပရိညာပိုင်းချ၍သိရမည်သိကိုသိရမှာလားကျူးပြီးတော့သိရမယ်တရားတွေဖြစ်ပြတဲ့ညာသင်္ခါရဒုက္ခသစ္စာဤခန္ဓာ၅ပါးတွေဒီလိုလုံးမှာသွားကြောက်ပါဖြစ်ပြတဲ့တရားတွေဒုက္ခသစ္စာတွေပဲဆိုအဲ့ဒါတွေခြေတိုင်းခြေတိုင်းတရားတွေသိကိုသိရမယ်ပရိညာပိုင်းချ၍သိရမယ်ခန္ဓာပြောတဲ့တိုင်းမူလသဘာဝလက္ခဏာနဲ့သိရမယ်။နောက်ကိုဖြစ်ပြတဲ့အနိစ္စဒုက္ခအနတ္တလက္ခဏာတွေနဲ့သိကိုသိရမှာ။သိတဲ့တရားပဲ။နောက်သမုဒယသစ္စာဆိုပယ်ရမယ်တဲ့။ပယ်မှဖြစ်မယ်တဲ့။သူရှိနေရင်ပြဒုက္ခတွေပွားနေမှာ။သူ့ကိုပယ်ကိုပယ်ရမယ်။ပယ်တဲ့တရားပဲ။သိတဲ့ပယ်တဲ့ဘာဟာတဗ္ဗပယ်တဲ့တရား။ဆိုင်ပွားတဲ့သစ္စိကရိယာမျက်မှောက်ပြုအဲမျက်မှောက်ပြုရမယ်တရားတဲ့သစ္စိကာသဘာနောက်ရက်ဒီမှာဟောရမှာကြံနေတယ်အဲမျက်မှောက်ပြုရဆိုတာဟာဆက်ရောက်တာပါပဲဒီနိဗ္ဗာန်ကိုဆက်ရောက်တော့ညီးတဲ့သဘောကိုကိုယ်တွေ့အားဖြင့်ဆက်ရောက်တော့မျက်မှောက်ပြုရဆိုတာမျက်မှောက်တွေ့တော့ကိုယ်တွေ့သူများပြောလို့မှန်းဆပြီးတော့ရိုးရိုးရိပ်တယ်မဟုတ်ဘူးကိုယ်တခါလဲတွေ့ရရေထဲခုန်ချလိုက်တော့ရေအေးပြီးတော့ကိုယ်နဲ့တွေ့ပါတယ်လို့သာအဲဒီလိုပဲဒီအခါတိုင်းချုပ်ငြိမ်းတဲ့နိဗ္ဗာန်တရားဆိုတာချုပ်ငြိမ်းတဲ့သဘောကိုယ်တိုင်းကိုတွေ့သွားမှာ။အဲ
သိပင်ပယ်ပင်ထိုက်ပင်သည်ပွားပင်ပွားပင်သာကမေဃဒေသတရားပွားမယ်မိမိသာနာစိတ်ကိုပြည့်ရမယ်မပြည့်ဘဲနဲ့ညာမပြီးဘူးသမာဓိတည်းသမာသင်္ကပ္ပစိတ်တော်တရားတွေဟာအကုန်လုံးပြည့်ရမယ်ဒီနေ့ပြောတဲ့မူလမေဃအရိယသုံးဝမေဃညာမူလမေဃကစားပြီးဒါနသီလဘာဝနာနဲ့အရိယကမ္မတရသမာဓိကြီးရင်ခါမိဒါနသီလဘာဝနာကုသိုလ်တွေပွားကိုပွားလာနောက်ပြီးတော့မူလမေဃပြီးတော့ဘောဝဘာကဝိပဿနာမေဃနေဉာဏ်ဉာဏ်ကြတဲ့ဓဝါ၆ပွားရှိပြီးသမာဓိတိသမာသင်္ကပ္ပအစိုက်တော်တရားတွေဟာရှင်တိုင်းရှင်တိုင်းသာပွားနေဟုတ်လားသမာဝါယာမလုံးလောက်အထုတ်ပြီးတော့သမာဓိနဲ့သတိရသမာဓိကဒီကြီးအတူမှမိတဲ့အာယုံသမာဓိကြီးကအမှားတိုင်းပြီးယူသဘောနာသဘောတွေအမှားတိုင်းပြီးပြီးတော့ဉာဏ်ဉာဏ်ကြတဲ့ဓဝါ၆ပွားအကုန်လုံးလျှောက်ပြီးတော့ပွားများပြီးတော့ပြည့်ရမယ်ဒီမေဃသစ္စာတရားတွေအဲရောထိုက်ပွားတဲ့နဲ့ထိုက်ပင်ပွားတဲ့ကလည်းခုပေါင်းတာလေအဲဒါကကိစ္စညာပေါ်တယ်ကိစ္စညာနဲ့ဒီကိစ္စညာကဘယ်တော့မှဖြစ်တာတော့ဆိုပြီးနှင်းပြီးနှင်းရတယ်ပြီးနှင်းရသောသောကပြီးမှဖြစ်မှာသောသောကပြီးမှဖြစ်မှာတယ်ဟုတ်လားသောသောကပြီးရပြီးနှင်းကိစ္စညာနဲ့ကအရိယာမေခဏမှပြီးတာမဟုတ်ဘူးဒါကတော့အရိယာမေခဏမှဒုက္ခသစ္စာပိုင်းခြားသိရမယ်တရားပဲလို့ဒီလိုဆင်းရဲနေတာမဟုတ်ဘူးသမုဒယသစ္စာပေးရမယ်တရားပဲညောသစ္စာမျက်မှောက်ပြုရမယ်တရားပဲမေဃသစ္စာပွားများရမယ်တရားပဲလို့ဒီလိုဆင်းရဲပြီးပြင်တာမဟုတ်ဘူးသောသောပိုင်းကလည်းသိရမယ်သောသောပိုင်းကလည်းသုတမယညာဖြင့်ဒီလိုရင်လည်းသိရမှာပေါ့ပိဏာမယညာဖြင့်လည်းသိရတယ်ရှင်ရင်ရှင်လည်းသဘောပေါက်ပြီးတော့သိရအဲဒုက္ခသစ္စာတရားတွေသောသောရင်းကဒီဟာဒီပိုင်းခြားသိရမယ်အခုလို့ဟောတော့သိတာပေါ့သူကသာသုဒ္ဓမြညာခေါ်တယ်စဉ်းစားကြည့်လိုက်တော့လေဒါတွေသိမှဖြစ်မှာပဲတဲ့ဒီဖြစ်ဖြစ်နေတရားတွေမသိရင်တော့သိရမချင်းရင်ဒီတရားတွေစွန့်လွန်နိုင်မှာမဟုတ်ဘူးဒီလိုတော့တရားတွေပိုင်းခြားပြီးသိမှဖြစ်မှာပဲလို့စဉ်းစားလိုက်တဲ့ကသဘောကျလို့သိတာမြညာခေါ်တယ်အဲဒီဖြစ်ဖြစ်နေတဲ့သိရတရားတွေကိုကျွမှနေတဲ့အခါကာလကျတော့ကျွတိုင်းကျွတိုင်းကျလိုက်ကျလိုက်သဘောတရားတွေတွေ့ရနေသတုကအနတသဘောတွေတွေ့လာတဲ့အောင်မယ်ဒီလိုကျွပြီးမှဖြစ်မှာဒီလိုမကျွရင်ဘယ်ပြီးလိမ့်မှာတော့ဟုတ်လားသဘောပေါက်လားတချို့သောသောတိုင်းကစာနဲ့ပေနဲ့စာရွေးနဲ့ကျင်းနာနေတဲ့ပုံစံတွေရှိတယ်စာရွေးနဲ့ကျင်းနာနေတဲ့ပုံစံတရားထုတ်ဖို့မလိုပါဘူးလို့သူထင်နေတဲ့ပုံစံတွေရှိတယ်အဲ့ဒါတကယ်အားထုတ်ကြည့်တဲ့အခါကျတော့သဘောပေါက်လာတယ်သောပေါက်လာတော့မှဒီမှာဥမွေတို့အရင်ကစာနဲ့သိနေတာနဲ့ပြီးပြီးအောင်မေ့တယ်ဘယ်လိုမသိရင်ဘယ်ပိုင်နိုင်လိမ့်မှာတော့ဒီလိုရှိမှကိုရွေးတဲ့တခါတည်းဖြစ်ဖြစ်နေတဲ့သဘောတွေသိရှာသိမှဒီလိုရှိမှပဲဒီလိုသိမှဒီလိုသိမှပဲကိလေသာကင်းမှဒီအသိရသိရှာလုံးနေတာပဲလို့သောပေါက်လာတယ်အဲ့ဒါသောသောကနေပြီးတော့ဖြစ်ပုံသောသောကတရားထုတ်နေရင်သဘောပေါက်လာပုံအဲကြောင့်မို့ပြီးပြင်းပယ်ပြင်းတယ်အဲပယ်တယ်ဆိုတာလည်းဒီလိုစောစောကလည်းသူတို့ဆက်ပယ်ရမယ်ဆိုတာကဟောတော့နားလည်နေပါပြီ။ဟောတရားအားထုတ်တဲ့ခါကျတော့အားထုတ်ရင်အားထုတ်ရင်ဒီခါတဲ့ဝိပဿနာရှုလိုက်ရင်ရှုမိတဲ့အာရုံကိလေသာမပြေဘူးမရှုမိရင်ဖြစ်တာတွေတွေ့နေတော့ရှုနေတာကိလေသာငြိမ်းတာပဲရှုမှဖြစ်မှာပဲ။ဒါရင်းနေသတ္တဝါနာတာမသိရင်ကိလေသာတွေပြင်းနေတယ်ပြီးမှပဲကိလေသာငြိမ်းတယ်မေတော့ဒီလိုသိပြီးတော့ပယ်ရမယ်တရားတွေပဲဟောသောသောကတွေသဘောပေါက်အဲညရောဒနိဗ္ဗာန်ဆိုတာကတော့သောသောကတော့မသိဘူးဒါကတော့ဒါကတော့ဒသင်္ဂနိဗ္ဗာန်တော့ရမှာမဟုတ်ဘူးမေဃကတော့လောကီမေဃသစ္စာတော့ဒါတော့ရပါရဲ့လို့ဆိုတာလောကီမေဃသစ္စာခြေထဲခြေထဲကသမာဓိတိဆိုင်တဲ့တရားတွေပွားနေမေဃသစ္စာပွားဆိုတော့ဒီလိုအထုံးမှာပွားမှာပဲဒါကမှလည်းမေဃသစ္စာအဲ့မဂ္ဂေစပါတိယဖြစ်ပွားသောတခါမှလည်းမဂ္ဂေစပါတိယဖြစ်ပွားသောမှာတိုင်းမှာလည်းမဂ္ဂေစပါတိယတွေပွားနေဘာဝနာပွားတယ်ဆိုတော့ဒီလိုပွားမှပဲနိဗ္ဗာန်ရောက်မှာပဲပွားမယ်တရားတွေပဲဖြစ်အောင်ရှုရမယ်တရားတွေပဲမရှုရင်ဒါတွေမဖြစ်ဘူးဆိုတော့သောသောကတဲ့သဘောပေါက်တယ်အဲ့ဒါကြောင့်သိရင်ပယ်ရင်ဆိုင်ပွားရင်ပြီးနှင်းကိစ္စညာသိရင်တဲ့ဒုက္ခသစ္စာပိုင်းခြားသိရင်လည်းဆိုတဲ့ကိစ္စသမုဒယသစ္စာကိုပယ်ရင်းနေဆိုတဲ့ကိစ္စနိရောဓသစ္စာကိုအဲမျက်မှောက်ပြုပြီးတော့သိတဲ့ဆိုက်ရောက်တဲ့ဆိုတဲ့ကိစ္စမေဃသစ္စာကိုမိမိသာနာဖြစ်ပွားစေခြင်းနဲ့ဖ
ြစ်ပွားစေရမယ်ဆိုတဲ့ကိစ္စအဲဒီကိစ္စ၄ပါးကိုသိတာကိစ္စညာနဲ့ဘယ်တော့ကဖြစ်တော့ဆိုရင်ပြီးနှင်းပြီတဲ့မဲ့မရောက်ခင်ကလည်းဖြစ်တာတဲ့ဟုတ်လားသောသောကိန်းကသုတမြန်ရနေဖြစ်တယ်ဝိပဿနာရှိနေတဲ့ကအာထုံအာထုံရင်သဘောပေါက်ပြီးတော့ဖြစ်တယ်ဒါသောသောကိန်းကဖြစ်တာတဲ့ဒါကမဲခဏဖြစ်တာမဟုတ်ဘူးတဲ့နောက်မှပြန်ဆင်ញင်ပြီးဖြစ်တာမဟုတ်ဘူးသောသောကကိုဖြစ်တာဒါမှမဟုတ်ပြီးနှင်းလို့မှာပြီးနှင်းရပြီလို့ဟုတ်လားဒါလေးပြောတာကိစ္စကြီးနဲ့ပြီးကြောင်းနဲ့ခေါ်တွင်မတညာသူတို့လွယ်ပြီဒါကတော့ဆိုင်ဆိုကိစ္စကြီးနဲ့ပြီးကြောင်းနဲ့ခေါ်တွင်ကတညာကိစ္စကြီးနဲ့ပြီးကြောင်းနဲ့ခေါ်တွင်ကတညာကိစ္စကြီးနဲ့ဤကြောင့်မြင်ဟောတွင်ကတညာဟုတတဆိုတာပြုပြီးတဲ့ပြုပြီးတာကိုသိတာကိုလုံးတစ်ခုလုံးပြီးရင်ပြီးသွားပြီဆိုတာသိတယ်လို့ပဲဒါတော့လွယ်လွယ်ပါပဲသူကဒုက္ခသစ္စာကိုပိုင်းခြားသိရမယ်ဆိုတာပိုင်းခြားသိသွားပြီးတဲ့နောက်အာပြီးသွားပြီပြီးပြီးသွားပြီသမုဒ္ဒသစ္စာပယ်ရမယ်ဆိုတာသမုဒ္ဒသစ္စာတွေမဖြစ်ဘူးဆိုရင်ပယ်ခြင်းကိစ္စပြီးသွားပြီသိတာကိုနိရောဓသစ္စာကိုမျက်မှောက်ပြုရမယ်ဆိုတာနိဗ္ဗာန်ကိုမျက်မှောက်ကိုယ်တိုင်တွေ့ပြီးတော့သွားတော့တွေ့ခြင်းကိစ္စပြီးသွားပြီမေဃသစ္စာပွားရမယ်ဆိုတာလေအရာတမေရာဟုတိုင်ပွားပြီးတဲ့ခါကလာကြပွားစရာမလိုတော့ဘူးဒါပြဇောကနာညာဖြစ်ဒါကတော့အပြည့်အစုံကတော့အရာတမေညာမှာဖြစ်မှာသို့တော်လည်းသောတာပတိမေညာလည်းနည်းနည်းတော့ဖြစ်ပါတယ်ဇာအထုသောတာပတိမေညာရောက်သွားမေဖို့ညာရောက်သွားပြီးတဲ့နောက်ဆိုတာဒီထဲမှာပေါ့ပြီးတော့ဟာသွားတယ်လို့ပြေစပ်ဒီတစ်ပိုင်းပြီးသွားတဲ့နေရာချင်းအားရတဲ့ဘဝလေးဖြစ်လာတယ်လို့သာရသိမပေးကြဘူးပေးကြတာကတော့ဒီအရာတမေရာတို့ရောက်မှဒီကိစ္စတွေအကုန်လုံးပြီးသွားပြီဆက်ပြီးဘာမှလုပ်ကြမရှိတော့ဒုက္ခသစ္စာပိုင်းခြားခြင်းပိုင်းခြားပြီးခြင်းလည်းပဲပြီးပြီသမုဒိယသစ္စာပယ်ခြင်းပယ်သွားတဲ့နာမဖြစ်တာပါပဲ။ဘယ်ညာနဲ့စပြီးတော့မှတဏှာမဖြစ်နိုင်ဘူးဆိုပြီးတော့ပယ်ခြင်းကိစ္စပြီးသွားပြီ။နိရောဓသစ္စာမြတ်မောပြုစံနိဗ္ဗာန်ကိုတခါတည်းတွေ့သွားတာကိုနိဗ္ဗာန်လို့ပြောတယ်။မေဃသစ္စာပွားခြင်းကိစ္စပြီးသွားပြီဆိုတော့ဆက်လက်ပွားကြကုန်မရှိတော့ပြီးကြကုန်ကိုုံးနေပြီ။အဲဒီလိုအဲ့ဒါကတော့တတညာခေါ်တယ်တဲ့ဗျပြူကြီးသားကိုကိစ္စပြူကြီးသားတွေကိုပြီးမှပြန်ပြီးတော့ပြီးတာအဲ့ဒါဘယ်တော့ဖြစ်တုံးဆိုတာကတော့ကိစ္စပြီးနေပြီးကြောင်းမြင်ဆိုတဲ့ကပြီးမှပဲဖြစ်မှာပဲသောသောကဖြစ်တာမဟုတ်ဘူးမဲဖို့မရောက်ခင်ကတည်းကဒီကတညာမရှိဘူးသာတော့သုဒ္ဓမြညာနဲ့ဟောဆိုသုဒ္ဓမြညာနဲ့ဟာကတော့ရာမြင်ဥသာသုဒ္ဓမြညာနဲ့ပြူမှာပြီးသေးပဲကြီးတာမဟုတ်ပဲဒါကနားလည်ရုံရှိတာပဲဒါညာအသိမဟုတ်ဘူးแกကိုယ်တာနာမှာသစ္စာ၄ပါးကိုပိုင်းခြားပြီးခြင်းကိစ္စပြီးမှဘုမူရသစ္စာပယ်ခြင်းကိစ္စပြီးမှမြေရသစ္စာကိုမျက်မှောက်ပြီးခြင်းကိစ္စပြီးမှမေဃသစ္စာမိတာနာပွားခြင်းကိစ္စပြီးမှအဲဒီမှာပြီးသွားပြီလောကကိစ္စတွေအကုန်လုံးပြီးသွားပြီလို့သဘောပေါက်တယ်အဲ့ဒါကတညာခေါ်တယ်ဒါကတော့မဲ့ညာရင်နောက်ဖို့မှာပါဖြစ်တယ်။အဲဒီတော့ဒီညာ၃ပါးတည်းကပေါ့။မဲ့ညာရင်ရှေးဖို့ဖြစ်တာကဘာလဲကိစ္စညာ။မဲ့ညာရင်နောက်ဖို့ဖြစ်တာကဘာလဲကတညာ။မဲ့ညာရင်ရှေးဖို့နောက်ဖို့ရောမဲ့ခဏမှာရောဖြစ်တာကဘာလဲသစ္စာညာ။သူကအခုကွဲတယ်သူက။ဒါကြောင့်လည်းတက္ကသကဆိုတော့ပဋ္ဌိပုပ္ပပရိဟိညာနန္ဒတံဒီပေဒီတဲ့အဲ့ဒီသုတ်ကဓမ္မစကြာသုတ်ကဣဒံခောပနာသူတွေဣဒံခောပနာမဒုက္ခအရိယသစ္စာပရိညာတိမေဘိက္ခေပုဗ္ဗေနာနုပဒုစေမေသူသေကုံဥဒ္ဓပါရိသတိနဲ့ဟောထားပါတယ်ဣဒံခောပနာဘိက္ခေဒုက္ခအရိယသစ္စာနိမေဘိက္ခေပုဗ္ဗေနာနုပဒုစေမေသေကုံဥဒ္ဓပါရိသတိနဲ့ဟောထားပါတယ်ကားတဲ့ဘုရားပရိဟိတရေရှင်းဖို့နောက်ဖို့နဲ့တကွ
ညာနာနန္ဒတာညာအထူးကိုဒီပေးဒီပြထားတာပဲရှင်းဖို့နောက်ဖို့ရှင်းဖို့ညာလည်းပါတယ်နောက်ဖို့ညာလည်းပါတယ်ရှင်းဖို့ညာဆိုတာဘာတော့ဆိုရင်အဲ့ဒီကိစ္စညာတွေကရှင်းဖို့ကကတ္တညာတွေကနောက်ဖို့ကသစ္စာညာကတော့ရှင်းဖို့ကနောက်ဖို့ရောအလေဖို့ရောအကုန်လုံးပဲလားအဲ့ဒီမှာရှင်းဖို့ကဘာလဲဆိုတော့ကိစ္စညာကိုခေါ်တာပဲတဲ့မူလတ္တိကအဖွင့်ပရိညေယံဒီပရိညေယံဒီပူပါပါတော့ပိုင်းခြားရသိရမယ်လို့ဒီလိုညာလေးဖြစ်တာကရှင်းဖို့ပဲပရိညာတံဒီပရပါတော့ပိုင်းခြားသိပြီပြီဆိုတာလေးကသာကတညာဒါနောက်ဖို့ပဲသစ္စညာနာပါဏသစ္စညာဒီကမဂ္ဂခဏေပြီမဂ္ဂနာ၌ဒီဒုက္ခသစ္စာပရိဇာဏနာရီဝေဒနာဒုက္ခသစ္စာပိုင်းခြားသိခြင်းစသည်အစဉ်ဘုဒ္ဓတိဖြစ်ပါတယ်တဲ့မူလတ္တိကပြောသည်သစ္စာညာကတော့ဖြင့်နဲ့မဂ္ဂနာ၌လဲဖြစ်တယ်မဂ္ဂနာ၌လဲဖြစ်တယ်ဆိုတဲ့ခြင်းတော့လဲရေးပါတယ်မဂ္ဂနာ၌လဲဖြစ်ပြီးရဲ့အဲ့ဒါနဲ့လည်းဖြစ်တယ်ဆိုတော့ရှင်းဖို့ကလည်းဖြစ်တယ်တောက်ဖို့ကလည်းဖြစ်တယ်လို့သူဆိုတာပေါ့လေဒါလဲလေးတို့ထားတယ်မခဏနိုင်လည်းဖြစ်ပြီးအကိစ္စညာကတော့ဘုရှင်းဖို့ကပဲကတ္တညာကနောက်ဖို့ကအဲသစ္စာညာကတော့သစ္စာလေးပါပိုက်ချပြီးတဲ့ညာကတော့မခဏနိုင်လည်းဖြစ်ပြီးလို့ဆိုတော့မခဏရဲ့ရှင်းဖို့ကလည်းဖြစ်တယ်နောက်ဖို့လည်းဖြစ်တယ်ဘုံမာလို့ဖြစ်တယ်လို့ဆိုလို့ဒါကြောင့်မို့ဘုညာအရိယအထက်ကထာနဲ့တထာဝတ္ထုအထာရထာနဲ့မူလတိကအဖွင့်ကိုယူပြီးတော့ဒီဆောင်ပုဂ္ဂိုလ်တွေရေးထားတယ်။ဒီလည်းသိခဲ့ပါတယ်။ဒီလည်းသိခဲ့ပါတယ်။ဒါတော့ပြည်ပြည်စုံစုံရေးထားတာဘုန်းကြီးကမတွေ့သေးဘူး။အဲဒီဓမ္မစကြာအဖွင့်တွေပါတယ်ရေးတော့ရေးကြပါတယ်။ရေးနေတယ်လို့သူသေးသေးဆရာရေးတာမတွေ့ဘူး။ဟာအဲ့ဒါသူကအမှတ်တာ။ရှင်းနောက်ကာလမေခဏမှလေးသစ္စာပြီးတာသစ္စာညာသိတဲ့ပယ်တဲ့ဆိုင်ပွားတဲ့သိနေကိစ္စညာကိစ္စပြည်နဲ့ပြည်ကြောင်းမြင်ခေါ်တွင်ကတ္တညာနဲ့ကြံပြီးနောက်သူလာကြည့်ကြတော့ဟောနေကောင်းပါအဲဒီကြတော့စိုက်ပုဂ္ဂိုလ်တွေကြီးပဲကြအဲဒီလေလာနေတဲ့ပုဂ္ဂိုလ်တွေပေါ့လေအဲဒီမျိုးကသင်္နေငွေတွေကြခြင်းမှကြမ်းတယ်သင်္နေငွေကြမ်းတယ်လို့ပြောသူလာကြည့်ဟုတ်တယ်သင်္နေငွေကြဝင်ပေါ့လေအခုကလည်းနေတော့ဩလာစုံမှမှကြတယ်ဒီနည်းနဲ့မကြောက်သင်းင်းလာကြအဲ့ဒီမှာတော့သိမအောင်အားတဲ့ပုဂ္ဂိုလ်တွေလာကြပါဘူးအင်းဒီတော့သိဦးမှာသိနိုင်လည်းပြီးသွားဤဓမ္မစကြာသုတ်တရားတော်ယူဇာနာကမှာသာသောဓမ္မသောနာကုသိုလ်ကစေရနာတို့ရဲ့သွန်အာနုဘောတို့ကြောင့်ပြည်နာပရိသတ်ပေါင်းတော်ကောင်းတို့သည်ဤဓမ္မစကြာလေသနာတော်၌လာတော့သစ္စာညာကိစ္စညာကတညာတို့ကိုပြည့်စုံအောင်အားထုတ်နိုင်ကြသည်ဖြင့်သင်္ခါသိငင်းတော်နိဗ္ဗာန်ချမ်းသာမြတ်ကိုသင်ညာစွာဆက်ရောက်၍မြတ်မောပြုနိုင်ကြပါစေကုန်သတည်း